မင်္ဂလာပေါင်းနဲ့ပြည့်စုံလို့ရပါစေ။အားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းလို့နိုင်ကြပါစေ။အားလုံးပဲမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါ။အားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံလို့ရပါစေခင်ဗျာ။နှလုံးစိတ်ဝမ်းအေးချမ်းလို့နိုင်ကြပါစေ။ line တက်ရလားမသိဘူးခင်ဗျာ။ဟုတ်ကဲ့ပါ။လိုင်းတဲ့တက်တော့ဟုတ်ကဲ့ပါနှလုံးစိတ်မှအေးချမ်းလို့နိုင်ကြပါစေလိုင်းတဲ့လားမသိခင်ဗျာဟုတ်ကဲ့ပါတန်လေးကြားရတယ်ဟုတ်ကဲ့ပါနှလုံးစိတ်မှအေးချမ်းလို့နိုင်ကြပါစေလိုင်းတဲ့လားမသိခင်ဗျာဟုတ်ကဲ့အားလုံးမင်္ဂလာပါဒီဝါကြလာပါပြီဟုတ်ကဲ့ပါဟုတ်ကဲ့ဟောသားတက်တာပါပြီအားလုံးမင်္ဂလာပါအနေမိမိမင်္ဂလာပါရှင်အနေမိရောလည်းမမစွန့်ချက်စိန်လိုက်လေးရှိပါလားတဲ့ဝင်းဟုတ်ကဲ့ပါစိန်လိုက်လေးရှိပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းလို့မူနိုင်ကြပါစေတတဝမှန်သူတရားတွေချမ်းမြေ့တာရရှိတော်မူနိုင်ကြပါစေဒီလိုမျိုးလေးเนาะအားလုံးကြည်ရှုတဲ့လူတွေနှလုံးစိတ်ဝမ်းအေးချမ်းလို့မူနိုင်ကြပါစေမိမိတွေလည်းနှလုံးစိတ်ဝမ်းအေးချမ်းရပါလေအားလုံးကြပါဟုတ်ကဲ့စကြဝဠာပါခင်ဗျာတဲ့ဒီနေ့ဂုံလက်စွကြည့်တဲ့ပါတယ်เนาะဒီနေ့ဆံမင်္ဂလာပါရှင်ဟုတ်ကဲ့ပါရှင်းပြကြပါဦးရှင်ဒီနေ့လည်းအသစ်ဆန်းနေအများကြီးပါပါတယ်ရှင်122တရဟုတ်ကဲ့ပါဒီနေ့ဒီနေ့ကကျွန်တော်တို့เนาะ live လုပ်ပေးပါမယ်เนาะဟုတ်ကဲ့ပါဒီ live လုပ်တဲ့နေရာမှာကျွန်တော်တို့တွေเนาะဟုတ်ကဲ့ပပန်းကြီးမင်္ဂလာပါအမေရာမင်္ဂလာပစ္စည်းလေးတွေဈေးတန်တာတွေအများကြီးပါပါတယ်နော်ပစ္စည်းတွေဈေးတန်တာပြပါတယ်ဝိုင်းပြီးလူရမဲ့ပစ္စည်းတွေဖြစ်ပါတယ်လို့ဝိုင်းပြီးလူရမဲ့ပစ္စည်းတွေဒါကြောင့်မဟုတ်ကဲ့ပါဟုတ်ကဲ့တရားခနောစနေရပါမင်္ဂလာပါရှင်အိုးအိမ်မမင်္ဂလာပါနော်ဆူဆူတန်ကြောမင်္ဂလာပါအများကြီးရောက်ပါစီဒီနေ့နေဝရက်တွေအများကြီးပါပါတယ်နော်ရက်တွေအများကြီးပါပါတယ်ရက်တွေဆိုင်မှာလာဝဲကြတာမှမရသွားတဲ့လူတွေလည်းရှိတယ်เนาะဂုံကွင်းတွေလည်းပါပါတယ်ဟုတ်ကဲ့စောက်ပါတယ်เนาะ198ဝမ်းသူတန်းကိုဖုံးမဲတွေထည့်ပေးပါမယ်ကျွန်တော်เนาะဟုတ်ကဲ့ပါ122ကျေးဇူးပါလူဘူတာပြင်သားပါเนาะဒီနေ့ညကတော့လူဘူတာပြင်သားပါကျွန်တော်တို့เนาะညဖုံးမဲတွေလည်းထည့်ပေးမှာဆွဲသီးတွေဆွဲသီးပြတာတွေပါသမီးလှုပ်ထားလေဆွဲသီးရှိပါတယ်ဆွဲသီးသမီးအစ်မလှုပ်လေကျိုးလေးတွေလှုပ်ပြီเนาะဆွဲသီးကျိုးခေဝရရန်ကောင်းပါစေတဲ့ဟုတ်ကဲ့တော့ဟုတ်ကဲ့ပါ939ရောက်မိကဟုတ်ကဲ့ပါဟုတ်ကဲ့ပါတုံးရွှေထဲပြပိုင်လို့ရှင်ပါရဲ့တဲ့ဒီဆွဲသီးလေးတွေထည့်ဖို့တက်ပါကျိုးလေးတွေပေးပါဒါလေးတွေပေးနော်ဒါလေးတွေဆင်းသေးလို့တမိုးရန်ကောင်းပါစေတဲ့ကျေးဇူးတင်ပါတယ်အေးချမ်းအင်္ဂလာညာချမ်းလေးပါရှင်အဲ့ဒီမိမိဖြူအရှဲတာပါတယ်ကျေးဇူးပါဟုတ်ကဲ့ပါမမကြီးကျေးဇူးပါနော်39မိင်္ဂလာပါကဲကျွန်တော်တို့ဒီဆွဲသီးတွေကိုအမခန်းပွဲစီးတွေနဲ့ပေးပါမယ်เนาะဒီဆွဲသီးတွေကိုပြောင်ကောင်းစိမ့်ကိုကျွန်တော်တို့เนาะဘေးကလည်းပြောင်ကောင်းစိမ့်နဲ့စိမ့်နေလဲပါပါเนาะမိုက်ဆန်တာပါလေဒီဆွဲသီးတွေလည်းပေးပါမယ်လက်ကောက်လေးလုံနေပြီเนาะပြီးတော့မယ်မမကြီးလက်ကောက်လေးလုံနေပြီเนาะပြီးပါတော့မယ်เนาะလက်ကောက်တွေနောက်တပတ်ဆိုရင်နောက်တနင်္လာလိုက်ဆိုရင်အများကြီးပြနိုင်ပါမယ်ကျွန်တော်ဒီဘက်ကအင်္ဂါလိုက်အင်္ဂါလိုက်ဟုတ်ကဲ့ပါအင်္ဂါလိုက်အင်္ဂါလိုက်ဆိုအများကြီးပြနိုင်ပါမယ်တန်တဲ့ပစ္စည်းတွေပါပါတော့တောက်ကြလိုက်လေလေစူးစမ်းပေးမယ်နော်တောက်ကြလိုက်ကိုလည်းမြေအောင်စူးစမ်းပေးပါမယ်နော်ဟုတ်ကဲ့ပါကဲလက်ကောက်တွေမေးတာများတယ်လက်ကောက်တွေလာပါမယ်နော်ဟုတ်ကဲ့ပါဒီဘက်ကလေကျိုးလိုက်နေလုံနေလို့ပါကျွန်တော်နော်ကျိုးလိုက်နေလုံနေမပြီးသေးပါဘူးကဲဒါလေးကတော့ကျွန်တော်ပြောင်ကောင်းစိမ့်နေတဲ့သူစိမ့်နေတဲ့သူခတ်ထားတယ်ကျွန်တော်တို့ပြောင်ကောင်းစိမ့်ဆွဲသည့်အကြီးပါရွှေချင်းကတော့73.42 points ဖြစ်ပါတယ်။ရွှေချင်းက73.42 points မှာရွှေချင်းက73.42 points မှာဟုတ်ကဲ့ပါ။ရမ်းလာတယ်နော်ဟိုမှာနော်အပြစ်မှာတော်တော်လာတယ်။တင့်တယ်ခံညာပါတယ်နော်။ကိုစောတို့ကဖုံးပေရပါတယ်တဲ့။ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါရှင်။ဖုံးပေတွေဒီနေ့အများကြီးပဲစုထည့်တယ်။ဒီဆွဲသီးလေးကိုဒီဆွဲသီးလေးကိုကျွန်တော်တို့နော်ဒီဥစ္စာကရောင်းပေးမှာကတော့ကျွန်တော်တို့နော်ရွှေချင်း73.42 points နဲ့ပြောင်ကောင်းစိမ့်ရအကြီးနဲ့ပါเนาะပြောင်ကောင်းစိမ့်ရအကြီးနဲ့ရွှေချင်းကြောက်ချိန်နဲ့တူစိမ့်နေလဲပါတယ်ဒါလေးကိုကျွန်တော်42 things ပါ42 things ကိုကျွန်တော်သိန်း32 things နဲ့ရပါမယ်
32သိန်းနဲ့ရပါမယ်ဥသူကြီးပါနော်32သိန်းနဲ့ရပါမယ်ချက်ပေါက်ရင်လာလို့ပေးပါမယ်ခင်ဗျာကျေးဇူးတင်ပါတယ်ချက်ပေါက်ရင်လာလို့ပေးပါမယ်ဟုတ်ကဲ့နံပါတ်လေးပင်ထောက်ပေးမယ်နော်ဖုန်းဆက်လို့လည်းရပါတယ်ရှင်ဟုတ်ကဲ့ပါအဲဒါဝင်ရပါရောကြောင်ကြားလေးလက်စုစိန်လက်စုပြပေးပါကြောင်ဝတ်စိန်လက်စုပြပေးပါမယ်ကြောင်ဝတ်စိန်ပြမယ်နော်ကြောင်ဝတ်စိန်လက်စုဥအောင်ကိုဟုတ်အောင်ကိုပါရှယ်ပြီးတော့ဝင်ရနေပါရဲ့တဲ့ဟုတ်ကဲ့ပါဟုတ်ကဲ့ကြောင်ကြားလေးစိန်လက်စုတင်အများကြီးပြမယ်နော်ပါနော်ကိုကိုရဲ့ဒီအများကြီးရောင်းကောင်းပါစီရှင့်ကိုကိုပါ152တယောက်ပါမင်္ဂလာပါမင်္ဂလာပါရှင့်လက်တန်းရှယ်ပြီးဝင်ရနေပါရဲ့တဲ့ဟုတ်ကဲ့ပါရှင့်ကြားဝတ်စိန်လက်စုပြပေးမယ်နော်ခဏလေးပါကြားဝတ်စိန်လက်စုပြမယ်လောလဲကြားဝတ်တင်ထွက်တယ်နော်မနေ့ပြကြရင်ကိုုံမှာအခုတခါလဲလိုက်မှာ short ပေးလိုက်မယ်ကိုတို့ပါနော်တဲ့ဟုတ်ကဲ့ချက်ပေါက်အရင်လာတဲ့လူရမှာပါ458ယောက်မင်္ဂလာပါဖဲလိုက်ပါလားအဲ့ဒီကြောင်ဝတ်စိန်နဲ့ချက်တော့ပြပေးပါလားဟုတ်ကဲ့ဟုတ်ကဲ့ပြပေးမယ်ကြောင်ဝတ်စိန်နဲ့ဟုတ်ကဲ့ပါကြောင်ဝတ်စိန်ရလေးအရင်လွယ်ကလေးပြပြရစင်နော်လက်ခွဲလက်စုပ်လေးအရင်ပြမယ်နော်ပြပြီးရင်ကြောင်ဝတ်စိန်လေးတွေသမီးလေးတွေထုတ်နေပါပြီလက်ခွဲလေးမမနာမရှိတဲ့အတွက်အရင်ပြနေပါမယ်အနီနာမရှိတဲ့အတွက်အရင်ပြပေးပါမယ်သမီးကိုက်ရလားမှန်ဒီဘက်တစ်ခုကလွယ်နေတယ်ဒီလိုလေးပါနော်ရက်တွေအများကြီးပါပဲနော်ရက်တွေအများကြီးပဲเนาะဒီနေ့နော်ရက်တွေဟွာလောက်ပြီးပါတယ်အဲ့နော်ရက်လက်တိုင်းလောက်ပြီးပါတယ်ဒီတော့အဆင်ပြေပါရဲ့ရှင့်ကွင်း20လောက်ပြီးပါတယ်เนาะနော်ရက်တွေအများကြီးပဲเนาะဟုတ်ကဲ့ပါလက်တွေပါဟုတ်ကဲ့ပါဆက်ပြပြချေဘီဝင်ရနေပါတယ်เนาะတဲ့ကျေးဇူးများကြီးတပါတယ်ယူဇနာအများရောင်းပါစေရဟုတ်ကဲ့လက်စွပ်လေးတွေကကြတော့ရွှေချိန်လေးတွေပြောပြပေးပါမယ်ဒီလညိုဝကွင်းလေးကကြတော့ရွှေချိန်ကရွှေချိန်ကဘယ်နဲ့ပဲဆိုတော့6ပဲနဲ့9ပဲပါပါရဲ့ရှင့်ဓမ္မပါဒါရွှေချိန်ထူပါရဲ့ဒါလေးက6ပဲနဲ့9ပဲပါဓမ္မသိန်း20ပါနော်ဒါကရင်းလေလားဟုတ်ဟုတ်ဟုတ်သိန်း20မဟုတ်ဘူး22တသိန်းပါရှင့်ဒါလေးက22တသိန်းပါโอเคပါเจเลกะนี่จะไปอ่ะคุณเนี่ยก็สุดเลยย่อละจ่ายตัวไปရှင်เนี่ยมามาสุดโอเคပါတွေ့တယ်တဲ့ဒါလေးက23တိုင်းနဲ့ရပါတယ်เนาะဟုတ်ကဲ့ပါ channel ကလေးပြပြပါဟိုနေ့ကလက်စုပ်လေးယောက်လာတယ်တဲ့ဟိုနေ့ကလက်စုပ်လေးယောက်လာတယ်ใช่ပါတယ်เนาะဟုတ်ဟောကျွန်တော်အဓိကရွားရင်တော့400ကျော်ချဲပေးပါအောင်เนาะအဓိကเนาะကျွန်တော်တို့တွေအကျိုးပြောတာပါမယ်ကျွန်တော်တို့တွေကိုဒီမှာဟိုအဓိကအရေးကြီးတာလေးပြောပါမယ်မဝယ်မယောင်းခင်မဝယ်ခင်မှာကျွန်တော်အဓိကအရေးကြီးပါကျွန်တော်တို့တွေကိုပစ္စည်းယူမယ်ယူမယ်ဆိုပြီးလှူလိုက်ကြရတယ်နော်ပြီးွားရင်ပစ္စည်းယူမယ်ယူမယ်လှူလိုက်ကြရတယ်ပြီးွားရင်ကန်ဆယ်တွေလုပ်တဲ့လူတွေဒီပတ်တယ်တော်တော်များပါတယ်ကျွန်တော်အရင်နဲ့နာပါတယ်အဲ့ဒီနာမည်တွေကိုတသက်လုံးမယောင်းပါဘူးနော်အဲ့ဒီနာမည်တွေကိုကျွန်တော်တို့တသက်လုံးမယောင်းပါဘူးမယောင်းပါဘူးเนาะဒီ light ထဲမှာအရှိရတော့ထားလိုက်တော့ဒီ light ကစပြီးရော cancel လုပ်တဲ့လူတသက်လုံးမယောင်းပါဘူးเนาะကျွန်တော်တို့တွေတန်ရတန်ကြီးနဲ့ရောင်းပေးတာဒါဦးမှကျွန်တော်တို့တို့စော်ကားပြည်နေနဲ့ပစ္စည်းကိုလုတယ်ဝင်လုတယ်เนาะအဲ့ဒါကိုဝင်လုပြီးရင်ပြီးွားမှ cancel တွေလုပ်တယ်ဆိုင်လာကြည့်မယ်ဟိုဟာလုံးမတူကျွန်တော်ဆိုင်လာကြည့်ဆင်ရပေးတာဟုတ်လားအများစုကလို့ဆိုင်လာကြည့်ဆင်ရပေးတာဟိုနေတွေရောက်တော့မှကျွန်တော်တို့ကနေဖို့လူများကြီးလို့အလွယ်တကူပို့လိုက်တာမဟုတ်ဘူးအမကန်ကြီးဘယ်လောက်လဲပြောဝိုင်းပြောပြပါအောင်စုလို့လည်းဝိုင်းဝိုင်းပြောပြပါအလုပ်ဖြစ်ဖြစ်နေလို့ဝိုင်းပြောပြကြအမကန်ကြီးဒုပါဆက်ဒုပါဆက်နဲ့ပေးရတယ်ဟုတ်ကဲ့ပါရန်ကုန်တွင်းဆိုရင် delivery နဲ့ပေးတယ် delivery နဲ့ပို့တယ်အရောက်တော့မှ delivery အရောက်တော့မှမယူတော့ပါဘူးတဲ့တတော်တော့စိတ်မကောင်းဖြစ်မိပါတယ်เนาะအဲ့လိုတွေလုတ်တဲ့ဟာနေဒီမှာကြာရင် 2% နေနဲ့ပေးလိုက်ရဒီရရင်330ဆိုရင်ကျွန်တော်ဘလားလောက်ကြာလဲ 2% ဆိုဟုတ် 2% 330ဆိုရင်เนาะ6000ကျော်နဲ့ဟိုဥစားနဲ့ဆိုဒလီကတွေနဲ့ဆိုရင် 7000 လောက်ကြာတယ်ကျွန်တော်မမြတ်တဲ့ပြင်မှာရှုံးပါတယ်เนาะဒါကမလုတ်တဲ့နဲ့အလုပ်တွေပါเนาะမယူနိုင်မယူပါနဲ့မကြာရင်ကျွန်တော်ပြောပြီးွားပြီမကြာရင်မကြိုက်ဘူးလို့ပြောလိုက်အဲ့ဒီမှာနေထုချေပလိုက်လို့ရတယ်အဲ့ဒီမကြိုက်ရတဲ့အကြောင်းကိုပြောပြဈေးနှုန်းပြောလို့ရတယ်နော် quality ကိုပြောလို့ရတယ်မတန်ဘူးဆိုရင်ကြိုက်တယ်လို့ပြော
ခုကလာမဖုံးမကင်နာတို့နေရောက်တော့မှ MGA ရောက်တော့မှဖုံးမကင်နာတို့เนาะနောက်ပြီးတော့ကျွန်တော်တို့ MGA ရောက်ဖုံးမကင်နာတွေဖြစ်มาတယ်တကယ်ယူမဲ့သူတွေတကယ်နင့်နာဒီမှာလာပြောတာတကယ်ယူမဲ့သူတွေနင့်နာတို့တွေဘလို့မှမရအောင်သူတို့ကနေဝင်နောက်တလို့တွေနဲ့နောက်ပြီးတော့ဟိုရန်ကုန်မှာရန်ကုန်တွင်းတော့မှပဲဟိုမယူတော့ဘူးတို့မလုပ်ပါနဲ့သဘောကောင်းလို့ရောက်တတ်တာတွေပါလောကမှာသဘောကောင်းရင်အလုံးတန်းရောက်တတ်ပါတယ်ဒါမျိုးမလုပ်သင့်ပါဘူးလူလူချင်းကိုချင်းစာတနာတဲ့အနေနဲ့ကောဟိုကျွန်တော်တို့မရှုံးတာဘာဖြစ်ဘူးဗျဟိုအဲ့လိုကျွန်တော်တို့ကအာမခံကြီးတွေနဲ့ပစ္စတက်ကမပေးလိုက်ဘူးကျွန်တော်အာမခံကြီးကျွန်တော်တို့စိုက်လိုက်တာနော်ဟို 2% ကိုပေးလိုက်ရတာနော်6000ကျော်တို့ဟိုသိန်း50ဘူးဆိုရင်သသိန်းကျော်တို့ကျွန်တော်တို့စိုက်လိုက်တာဒါဒီအားလုံးနားမလည်ဘူးကျွန်တော်တို့လုံးဝပေးလိုက်တာနော်အမခန်ကြီးတွေနဲ့ပျောက်သွားရင်လူချင်းမင်းတို့ရှီအောင်ဘူဒပစ္စည်းကိုလေကျွန်တော်ကပေါ့ဘာကြောင့်ဖြစ်တာဒီဆွဲသီးလေးကိုဟိုမက်ဖြူကကြိုက်တယ်ပေါ့မက်ဖြူကကြိုက်တယ်မက်ဖြူကိုတင်ပေးလိုက်တယ်မက်ဖြူကိုတင်ပေးလိုက်ပြီးတော့မက်ဖြူကမှတင်ပေးမယ်ဆိုပြီးတော့ပျောက်ရှာသွားရင်မပေးချင်လို့သူတို့တွေကလေလို့ဟိုတမျိုးလှည့်ပြီးတယောက်ရောင်းมาတယ်လို့ဖြစ်มาကြောက်လို့ကျွန်တော်တို့က MGN ကိုတော်တော်လေးကိုအလုပ်ကျွေးပြုတ်ပြီးတော့ကျွန်တော်တို့ကအမခန်ကြီးတွေနဲ့ပေးတာပါဒီတိုင်းMGN ကအမကန်ကြီးမပါပေးလို့ရပါတယ်ပို့ပေးပါတယ်ဒါပေမဲ့ကျွန်တော်တို့ပေးလိုက်တဲ့ PC တိုင်းတွေအမကန်နေနဲ့ကို insurance နဲ့ကိုလုတ်ပြီးတော့စာချုပ်ချုပ်ပြီးတော့အမကန်နဲ့ DBC DBC တလောက်တန်ဖိုးကဘလောက်ဟိုဘလို့ကောက်ရမယ်ဘလို့ကောက်ရမယ်ခါတိုင်းပြောပြီးပေးပြီးသားလုံးဝကိုပေးပြီးသားဒါကြောင့်မလို့ကျွန်တော်အဲ့လိုမလုပ်ပါနဲ့အဲ့လိုဝင်လူရင်ကျွန်တော်တို့ကမှတ်ထားမှာပါမှတ်ထားပြီးပေးမှာမဟုတ်ပါဘူးအဲ့တော့မှငါပေးတယ်သူ့ပေးတယ်မလုပ်ပါနဲ့ကျွန်တော်တို့က list တွေနဲ့စာအုပ်တွေရှိပါတယ် computer system နဲ့ဘယ်တော့ကရေအမကမယူလာပြီးဝင်ယူမယ်ဆိုပြီးတော့မယူဘဲနဲ့နောက်မှယူတဲ့ဒီဟိုကန်ဆယ်လုပ်လိုက်တယ်အဲ့ဒါမျိုးじゃကန်ဆယ်လုပ်လိုက်တဲ့လူကျွန်တော်ပေးမှာမဟုတ်ပါဘူးဘယ်ရောက်ကနေပါစေပါကျွန်တော်တို့ကဟိုအမျက်ကြီးစားရတာလည်းမဟုတ်ဘူးကျွန်တော်တို့ကတကယ်တန်တဲ့ပစ္စည်းတွေပဲရောင်းပေးတာဖြစ်တဲ့အတွက်အမျက်ကြီးလည်းမစားတာဘူးနော်တန်တဲ့ပစ္စည်းတွေလည်းရောင်းပေးနေတာဖြစ်တဲ့အတွက်โอ้ตันๆนี้ดิဝင်မဲ့လူတွေအတွက်အလွန်မနာပါနင်နာပါတယ်လို့ဝင်ပြီးတော့မနှောက်ပါနဲ့เนาะဝင်ပြီးတော့မနှောက်ကြပါနဲ့ယူမယ်ဆိုပြီးတော့လည်းမလုပ်ကြပါနဲ့အဲ့ဒီတည်းမှာကျွန်တော်တို့မပါပါဘူးမတန်တဲ့ပစ္စည်းလည်းမရအောင်ဒီတည်းမှာပြောသလိုပေါ့เนาะအမှန်တိုင်းပြောမယ်ဆိုရင်ဒီတည်းကတန်အောင်လို့ဆိုပြီးကျွန်တော်တို့ကဘာ lucky draw မှမပေးဘူးဘာဆိုဘာမှမ lucky draw ပေးလို့ရတာပေါ့လူချင်းမျိုးဒီဆွဲသီးကိုကျွန်တော်တို့ခုဒီနေ့ရောင်းပါဆိုရင်ဒီပစ္စည်းကိုကျွန်တော်ကအိုး18သိန်းလောက်နဲ့ရောင်းမယ်ပေါ့နော်18သိန်းလောက်ရောင်းလူချင်းမျိုးကျွန်တော်သိန်းဆက်ရောင်းလိုက်လို့ရတာပေါ့ပစ္စည်းတစ်ခုမှာကျွန်တော်တို့3သိန်းပို့တင်အောင်ပစ္စည်းဆိုင်ကသိန်း30ဖြစ်သွားပြီကျွန်တော်လူချင်းမျိုးတို့သိန်းကားဖောက်တာဒေါ်လာနဲ့ဖောက်လို့ရတယ်ကားဖောက်တာဒေါ်လာနဲ့ဖောက်လို့ရဘာလို့မှလဲကျွန်တော်တို့လူချင်းမျိုးတို့ပဲပတ်စံနေကုန်ကြသွားတာနော်ဟိုကျွန်တော်တို့ကဟိုဒီပေါ်မှာဘာမှမပါဘူးကျွန်တော်တို့ရဲ့ပစ္စည်းတွေပေါ်မှာပဲကျွန်တော်တို့ကတန်ဖိုးထားပြီးတော့ကျွန်တော်တို့ကတန်အောင်ပဲရောင်းချပေးတယ်မတန်တာဘာတစ်ခုမှမရောင်းဘူးနောက်ပြီးတော့ဖြက်စည်းပုံစံမျိုးနဲ့ကိုတွက်ပြတယ်တေချာတွက်ပြလာတယ်ဒီနေ့လာအန်တီတယောက်လာတယ်ဟိုတနေ့ကလည်းလာတယ်ဒီလိုရွှေချောင်းတွေနားတယ်တော့ရွှေချောင်းတွေတိလာတယ်ဒီလိုမတိဘူးကျွန်တော်ရောရဲဘလောက်ရွှေဘိုးဘလောက်စင်ဘိုးဘလောက်ဒီစင်းကတေဒီဘလောက်ရှိတယ်ဒီစင်းပဲတေဒီဘလောက်ရှိတယ်ဒီစင်းကျွန်တော်ရောင်းလိုက်တဲ့စင်ကတေဒီဘလောက်တခါလဲပြောပြီးတော့စင်ဘိုးရွှေဘိုးအကုန်လုံးတွက်ပြပေးတယ်နော်ကျွန်တော်တို့မတရားလည်းမလုပ်ဘူးရောရဲဆိုလည်းရောရဲပိုင်ပါရောရဲမထည့်တာဘာကြောင့်မထည့်ရလဲလွယ်လွယ်လေးပဲကျွန်တော်တို့ဒီနေ့ဟိုရှင်းရှင်းလေးပဲကျွန်တော်ပြောပြရိုးရဲမထည့်ဘူးဒီထဲမှာဗရိဖြာလေးရွှေတိုင်သမားတွေရှိတယ်ပေါ့နော်ဟိုဗရိဖြာလေးရွှေတိုင်သမားတွေရှိတယ်ကျွန်တော်တို့ဒီနေ့ဆိုရင်ကျွန်တော်တို့ဥစားပေါ့နော်ဗရိသမားတစ်ယောက်ကိုကျွန်တော်တို့ခြေနှက်600ချလိုက်တယ်ပေါ့နော်ဥပမာပြောပြတာခြေနှက်600ချလိုက်တယ်ခြေနှက်600ကို तू 4နိုင်တို့နဲ့ကျွန်တော်ကိုချောပြီးလာပြန်အပ်တယ်မနေ့ကမူလောင်းလိုက်တယ်မိုးလောင်းကြီးမိုးလောင်းကြတာနဲ့ခြေနှက်ကချောင်းအားလိုက်တယ်ညနေမဆောင်သေးဘူးလာပြန်အားလိုက်တယ်အဲ့တော့ तू ဘလောက်ယော့လဲဆိုတော့တွေးတစ်ချမ်းယော့တယ် तू လုံးယော့တွေးတစ်ချမ်းဆိုတော့ဟိုငကတ်တရံတွေးတော့မကြငကတ်တရံတွေးတော့မကြအဲ့တွေးတော့မကြဘူးကျွန်တော်တို့ကအဲ့တော့ကိုကြောက်ပြန်တတ်မယ်ငကတ်တရံတွေးပဲယော့ကျွန်တော်ငကတ်တရံတွေးပဲယော့မယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကိုအယော့တဲ့ကိုပါပါလေးအယော့တဲ့လို့မဟုတ်ဘူးနော်အယော့တာလေးကိုပါပါလေးပဲအမျက်တင်ပြီးရောင်းလိုက်ရင်ကျွန်တော်ရောင်းလို့ရတယ်ငကတ်ချက်နော်ကျွန်တော်ရောင်းလို့ရနေပါပြီအဲ့ဒါမျိုးပါမမှန်ကရော့ဒက်ကိုမယူဘဲနဲ့ရောင်းနေဆိုတာရော့ဒက်ကမရှိတော့ဘူးဒီခုခေတ်ဗရင်ပညာမှာရော့ဒက်မရှိတော့ဘူးတယောက်ကပုံလောင်းတယ်တယောက်ကဆက်ချောတယ်တယောက်ကကျွန်တော်တို့ဒီဟိုကြောက်တတ်တယ်နောက်တယောက်ကအယောင်တင်တယ်ပြီးွားပြီ5ဆင့်6ဆင့်ဆိုပြီးပြီန
ော်6ဆင့်ပြီးပါ3နဲ့ဆို6ဆင့်ဆိုပြီးဒီလိုမိုးလေးတွေကိုကြိုထုတ်ထားရတယ်ကြိုထုတ်ပြီးဒါမိုးလေးနဲ့လောင်းလိုက်တယ်လောင်းပြီးပုံချောပြီးသွားပြီပြတ်သွားပြီအဲ့ဒါကကျွန်တော်တို့အရော့ဒက်မပါလို့အရော့ဒက်တွေထက်မတွက်တာပါအရော့ဒက်တွေမှန်မှန်ဆိုရင်ဒီလက်ဒီဆွဲသီးဆိုရင်အရော့ဒက်ကသူဘလောက်ပေးလားအရော့ဒက်3ဘက်ပေးရတယ်တစ်ချိန်တော့အဲ့ site brain မပေါ်ငင်းကရောတဲ့3ပဲပြီးတာလေသူကအဲ့မမဟွာစိန်ဖြုတ်စိန်တိုင်းဖြုတ်တဲ့ဟာမလို့ကျွန်တော်တို့ပြန်ပြီးလလွဲလေးပြန်ပေးတာစိန်လည်းကောင်းလည်းရွှေတယ်ကြိုက်လို့တဲ့ဝမ်းတာတဲ့ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါကျေးဇူးတင်ပါလေဗျာဒါလေးတွေပါနော်ကျွန်တော်ပြောပြနေတာကဒီလိုဟာမျိုးဆိုရောတဲ့ယူသူတို့ရောတဲ့3ပဲဆိုပဲခုချိန်မှာ6သိန်းလောက်ဖြစ်နေပြီနော်ရောတဲ့ဆိုပဲ6သိန်းလောက်ဖြစ်နေပြီဟုတ်ပါမရှိနော်6သိန်းလောက်ဖြစ်နေပါပြီလို့နော်ဟုတ်ကဲ့ပါရှင်ဆလင်းကလောက်ကလေးရပါပြီရမ်းလာတယ်သမီးလေးလည်းရမ်းကြိုက်ပါတယ်ဟုတ်ကဲ့ပါအများကြီးတင်ပါတယ်နော်ကျန်ဥမုံဝင်ထားတဲ့ဂျိုးလေးကဂျိုးလေးကဘယ်လောက်လဲဒီစိတ်ဂျိုးလေးကဟိုတနေ့ကလေဒီစိတ်ဂျိုးလေးကလေဒါလေးတို့ကျွန်တော်ပြောတော့တယ်ဒီစိတ်အမတစ်ယောက်ကသူယူပါမယ်တဲ့ထက်ချယ်လေးကလေမမကုံသွားတာတိလားမမနော်ထက်လောက်ပေးမယ်တော့မနော်ငကတ်တရားတွေတော်တော်ရောင်းရတယ်မငကတ်တရားရောင်းရင်ဒါမှဒါမှတော့လေဥမစိန်ကောင်းကောင်းလေးတွေပဲခတ်တာဆိုတော့စိန်ကောင်းလေးနဲ့ကတ်ပြီးတော့တောက်ကြနေလိုက်တယ်မှာထွက်လာမယ်အဲ့ငကတ်တွေအကုန်ထွက်လာမယ်နော်ထလာပါမယ်ကျွန်တော်ရောတဲ့လက်ခမပါပါဘူးတက်တာနဲ့စိတ်ကူးလေးတွေရမယ်เนาะကျွန်တော်လုပ်ကုန်ကင်ပြီးပြောပြပါတော့တက်တောင့်တက်တာနဲ့ကျွန်တော်လုပ်ပေးတာဖြစ်တဲ့အတွက်လူချင်းမင်းတို့အများကြီးတက်တာတယ်เนาะကျွန်တော်ရှီကတူမတူတဲ့ဟာနဲ့ဒီဟိုတင်ဒီဂျိုးလေးဆိုတဲ့ကဥပမာပါเนาะဆေးရွက်ခိုင်းပါဦးမို့တဲ့ဒီဂျိုးလေးဆိုယူမယ်တဲ့ဆိုပြီးတော့ကျွန်တော်တို့ကစိတ်စစ်ချက်ထုတ်ပေးပါတဲ့ကြောက်စစ်ချက်ထုတ်ပေးပါလဲဟိုကြောက်တွေစိတ်နေစစ်ချက်ထုတ်ပြီးတော့မှပြီးတော့မှဒီနေ့ဘာအကြောင်းပြချက်မှမလို့ပဲနဲ့ကြောက်ပြေစိန်နေရပြီးတော့မှဒါလိုက်ထင်းတော့ကောင်းမပြလိုက်အောင်လာမေးလို့ဖြေလိုက်တယ်အဲ့ဒါကိုကန်ဆယ်လုပ်လိုက်တယ်ဟိုဘာနဲ့ဘာမှဖြစ်ဘူးကျွန်တော်မနစ်နာပါဘူးကျွန်တော်ဒါဘလို့မစိုးဖြုတ်ချလိုက်လို့ရတယ်ကျွန်တော်တို့နော်စိန်နေရွှေအကုန်ဖြုတ်ချလို့ရတယ်ကျွန်တော်တို့ကဟိုအပြင်းပြန်ကောက်ထားဆိုဖြက်စင်းနဲ့ကောက်ထားတာဖြက်စင်းတော့ဒီအောင်ဖြက်လိုက်လို့ဘာမှမဖြစ်ဘူးကျွန်တော်တို့ဖြက်တာမှပူးစုပစက်ဒီအန်ဆွဲထဲမှာဖြက်တာလေးကြီးပဲဖြက်ပြီးလောက်တာနော်ဖြက်တာမှပူးစုပစက်နော်ဖြက်သလားမမေးနဲ့အဖြစ်ဆုံးစုကိုရလိုက်မယ်နော်အဲ့ဒါကြောင့်လို့ပါကျေးဇူးတင်ပါတယ်ခုကျွန်တော်တို့တွေကဲဈေးပြန်ရောက်ပါတော့ခင်ဗျာ32သိန်းတန်စိန်လော့ကက်ရောက်တယ်ရမ်းလှတယ်ရမ်းတန်ပါတယ်တူးစီဟုတ်ကဲ့ပါတယ်တဲ့နော်ဟုတ်ကဲ့ပါကျေးဇူးပါဝမ်းသာရပါတယ်နော်ဟိုလေးဘာပဲဖြစ်ဖြစ်ပေါ့နော်ကိုယ့်ရဲ့မိသားစုရမ်းတန်ရမယ်အမခင်ကိုယ့်ဖန်နေစိတ်တိုင်းကြတယ်ဆိုတော့ဝယ်ယူရတာရမ်းဝမ်းသာကျေးဇူးတင်ပါတယ်ကျွန်တော်တန်တန်ပဲရောက်ပါတယ်နော်မတန်မဲနဲ့မရောက်ပါဘူးဘယ်ဘက်ကလှည့်တွေ့တယ်အဲ့ဒါကြောင့်မို့မင်္ဂလာပါရှင်ဟုတ်ကဲ့အဲ့ဒါကျွန်တော်တို့ကပြောလို့ရတာကမတန်ရင်ငါးဆကျွန်တော်ဒီပစ္စည်းကိုဘာမှအဆုံးဖြတ်မလဲဒီပစ္စည်းကိုပရိမာပြကြည့်လိုက်ဒါမျိုးခတ်မယ်ဘယ်လောက်ရမလဲကျွန်တော်ပြီးရောင်းထားတဲ့စိတ်နဲ့ရမယ်ဆိုရင်ဘယ်ပရိမို့ပဲဖြစ်ဘယ်ဆက်ပရိမဲ့ဖြစ်ဖြစ်ရမယ်ဆိုရင်ကျွန်တော်ကငါးဆပြန်ရောမယ်နော်ဒီပစ္စည်းကဒီလောက်မတန်ဘူးဒါကွာမင်းတို့ဂျင်းထည့်လိုက်တာငါးဆပြန်ရောမယ်စိတ်ကြည့်လိုက်ပါနော်ဟိုတခိုးသိန်းနဲ့သွားရောက်ရင်တော့ရမှာမဟုတ်ဘူးနော်ဘယ်လိုလဲဆိုပြပါတယ်တွေ့ရတယ်ပြပါတယ်ပြပေးမယ်နော်ဟုတ်ကဲ့ခုနကလည်းပလဲမေးတယ်ပြပေးမယ်နောက်ချယ်ရီမေးတယ်ယောက်ျားလက်ဆုပ်မေးတယ်နော်အကုန်ပြပေးမယ်နော်ဟုတ်ကဲ့ပါကျောင်းစင်းစလုံးနှစ်ကလေးတင်ပါတယ်တဲ့ရှူလာဟုတ်ကဲ့ကျောင်းစင်းစလုံးနှစ်ကလေးတမိပြပါအောင်နော်ဟုတ်ကဲ့ပါခုလက်ဆုပ်လည်းပြပေးမယ်ပလဲကျိုးလည်းပြပေးမယ်နော်ခုပြနေတယ်တဲ့အခုပြတဲ့၄တောင်ဆွဲသီးလေးကဘယ်လောက်လဲရှင်တဲ့ခုနဦးမိုးကင်လိုက်တဲ့၄တောင်ဆွဲသီးကခုန၄တောင်ဆွဲသီးဆိုင်ကစိန်ကဖြူတက်မှာနော်ဖြူတက်မှာဖွေးတက်အရေးတော့မပါဘူးအဖွေးတက်ဖြူတက်လေးပါကျွန်တော်တို့နော်ဟို58သိန်းနဲ့ရပါမယ်စိန်ချိန်က3စိန်ချိန်က3ရက်ဒီခွဲပါစိန်ချိန်3ရက်ဒီခွဲပါ40ဖြူတက်မှာ58သိန်းနဲ့ရပါမယ်နော်ဖြူတန့်3ရည်ဒီကိုဖြူတန့်ရတဲ့ကိုပါဆွဲထားတာဖြူတန့်ဟုတ်ပါတယ်ဖြူတန့်3ရည်ဒီကို22သိန်းရှိပါတယ်เนาะ3ရည်ဒီဆိုရင်66သိန်းရှိဖြူတန့်3ရည်ဒီကိုဒီအလဲကကျွန်တော်တို့တွေဥစားဒီ10လုံးစီးတွေပါအဲ10လုံးစီးမဟုတ်ဘူး sorry ပါအဲ3ဥစားပါ10လုံးစီးမဟုတ်ဘူး sorry 14လုံးစီးတွေပါ14လုံးစီးတွေ तू ကตุ๋นนี่2เยดีนี้นี่ป่าเลยไอ้2เยดีอ่ะ1เยดีโห22ตังค์ชื่อเลยเนาะดีผุตั่นนี่จ้ะ1เยดีโห22ตังค์ชื่อป่ะดาเจนเราก๊อกท่าล่ะผิดแต่ด้วยโหเปลี่ยนมีชวยสายผุแต่ก็48ตังค์มายังตันมาเลยเนาะติชุดๆนี่ป่ะซวยได้ล็อกเก็ตสิไม่หลอกป่ะเลยดีซวยได้ล็อกเก็ตจีอ่ะเราเนาะดีซวยได้ล็อกเก็ตจีอ่ะโหใส่ได้ป่ะดิชวยได้ป่ะดิเราเนาะคุณน่ะไปได้ป่ะ30 4032သိန်းနဲ့ပေးရပါမယ်32သိန်းနဲ့ရပါမယ်ရွှေကကျွန်တော်တို့ရွှေကြောက်
ဟို73ဘက်4ရွေး2ပွိုင်မှာရွှေကြောင်73ဘက်4ရွေး2ပွိုင်မှာနော်ရွှေကြောင်73ဘက်4ရွေး2ပွိုင်မှာရွှေကြောင်73ဘက်4ရွေး2ပွိုင်ပါခင်ဗျာနော်ရွှေကြောင်73ဘက်4ရွေး2ပွိုင်မှာနော်ဟုတ်ကဲ့ပါနော်ကျေးဇူးတင်ပါတယ်နော်ကျောင်းဆေးဆွဲကြီးရကခုနဘလောက်လဲဆေးနဲ့ဗရမားနဲ့ခုံတန်းပြပေးပါဟုတ်ကဲ့ပါဆေးနဲ့ဗရမားခုံခုနကျောင်းဆေးဆွဲသီးတဲ့ကဘလောက်ဒီဆွဲသီးတဲ့ဘယ်ကျောင်းဆေးဆွဲသီးပါကင်းဆွဲဒီကြောက်စိမ်းကျိုးလေးဟာကျွန်တော်တို့တွေ36သိန်းမှာ36သိန်းပဲရှိပါတယ်ရွှေချိန်15ပဲ၄ရွေ၄ပွိုင်36သိန်းနဲ့ရောင်းပေးပါ38သိန်းကို36သိန်းနဲ့ရွှေချိန်နဲ့ရွှေကြောက်15ပဲ၄ရွေရှိပါတယ်เนาะ15ပဲ၄ရွေရှိတဲ့ကျွဲကျွန်တော်တို့အရန်တန်ပါတယ်ရွှေကြောက်15ပဲ၄ရွေပါကြောက်စိမ်းလေးတွေလည်းလှတယ်စိန်နေနဲ့ဆိုရင်တော့ရွှေရဲ့ကြောက်စိမ်းရဲ့စိန်ရဲ့ဘိုးတော်မကြပါဘူးเนาะကြောက်စိမ်းမှုအလကားပါစိတ်မိုးနဲ့ရွှေဘူးပါပဲเนาะစိတ်မိုးနဲ့ရွှေဘူးပဲရှိပါတယ်ဒီကျိုးကြီးကเนาะစိတ်မိုးနဲ့ရွှေဘူးပဲရှိပါတယ်เนาะကျူတီရဲ့ဆွဲကြီးကဘလောက်လဲဘယ်လောက်ကြောက်စိမ်းမဟုတ်ပါဘူးပြောင်းကောင်းစိမ်းပါပြောင်းကောင်းစိမ်းပါခင်ဗျာပြောင်းကောင်းစိမ်းဆွဲသီးလေးပါပြောင်းကောင်းစိမ်းပါเนาะပြောင်းကောင်းစိမ်းဆွဲသီးလေးပါဟုတ်ကဲ့ပါကျူတီရဲ့ဆွဲသီးလေးပြန်ဈေးပြောပေးပါကျူတီရဲ့ဆွဲသီးလေးကရွှေကရှူတတ်မှာเนาะ58သိန်းပါခင်ဗျာရွှေချိန်ကျွန်တော်တို့များပါတယ်ရွှေချိန်ကနော်သူက10ပဲ4ရွေး2ပွိုင်ပါ10ပဲ4ရွေး2ပွိုင်ပါရွှေချိန်များပါတယ်ခင်ဗျာ10ပဲ4ရွေး2ပွိုင်ပါဟုတ်ကဲ့ပါရွှေချိန်များပါတယ်နော်စိန်လေးကလည်းဖြူတန့်ဖွေးတန့်မှလှန်ပတန့်လွန်းသောဖြူစိန်လေးဖြစ်ပါတယ်လို့ကျေးဇူးတင်ပါတယ်နော်04ပါနော်အလဲ0ဟုတ်ကဲ့ပါအလဲ0အယောင်4ပါခင်ဗျာအလဲ0အယောင်4ပါဟုတ်ကဲ့ဒါကကျွန်တော်တို့ညလုံးဝကိုမရနိုင်တဲ့36သိန်း6သိန်း6သိန်းနဲ့ပါ36သိန်းနဲ့ပါเนาะမရနိုင်တဲ့36သိန်းနဲ့ပါเนาะဦးသူတော့လာပေးပါเนาะဦးသူလာပေးပါဟုတ်ကဲ့ပါရလို့တော့ကြာစိတ်မကောင်းဖြစ်ရပါတယ်เนาะဟုတ်ကဲ့ပါမရတဲ့လူတွေအများကြီးနစ်နာလို့ကျွန်တော်တို့တွေမယူနိုင်မဲနဲ့ဝင်နှောက်ကြတဲ့လူများကျွန်တော်တို့ဟိုနောက်မရောက်ပါဘူးလို့เนาะအဲ့ဒါမျိုးကြတော့ကျွန်တော်တို့ကပွဲပြောမယ်ဆိုရင်တော့ပွဲနာတာပေါ့နော်ပြပြီးတော့မှမယူလိုက်လို့ပြန်ရောင်းရတာကျွန်တော်တို့အရင်နဲ့နာပါလေရွှေသီးတဲ့ဆွဲကျိုးတွေရှိတယ်နော်ရွှေသီးတဲ့ဆွဲကျိုးတွေရှိပါတယ်ကဲခုတန်တဲ့ဟာတွေပြပါဆိုတော့လေရွှေကြားလက်ဆိုလေရှင်ရှင်လေရွှေကြားပြီးတော့ဒါလေးကတော့ကျွန်တော်တို့နော်ဒီနော်ရက်လက်ဆွတ်တွေကျွန်တော်ဒီမှာပါနော်အရင်တန်ပါတယ်တန်လွန်းတော့လှလွန်းတော့ဟုတ်လားနော်ရက်လက်ဆွတ်တွေလာပါပြီလို့တန်လွန်းတော့လှလွန်းတော့နော်ရက်လက်ဆွတ်များဥဒူယူကြပါလို့နော်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ရှိရ23သိန်းရှိပါရဲ့ကဲဒီလက်စုပ်လေးကတော့ဒီနဝရက်လက်စုပ်ကတော့ကျွန်တော်တို့ဒီနော်ဟို25သိန်းကိုကျွန်တော်ဒါ25သိန်းမှာဒီ25သိန်းကိုဈေးလျှော့ပေးလိုက်ပါပဲဗျာ18သိန်းနဲ့ရပါမယ်18သိန်းနဲ့ရပါမယ်နော်သမီးလေးမှတ်ထားပြီနော်မှတ်ထားပြီနော်18သိန်းနဲ့ရပါမယ်ဟုတ်ကဲ့ပါရိုက်ထားမလားဟုတ်ကဲ့18သိန်းနဲ့ရပါမယ်ဒါလေးကတော့ဒါလေးကတော့ကျွန်တော်တို့6ပဲနဲ့နှစ်ရွေးပါပါတယ်ကျွန်တော်တို့6ပဲနှစ်ရွေးပါပါတယ်သူလေးကတော့ကျွန်တော်တို့ဒီလိုက်ထဲမှာ short ပေးလိုက်မယ်အရင်က16သိန်းရောင်းနေတာဒီလိုက်တစ်လိုက်ပဲရမယ်16သိန်း5000နဲ့ရပါမယ်ရွှေချိန်6ပဲနဲ့နှစ်ရွေးပါရွှေချိန်6ပဲနဲ့နှစ်ရွေးပါ16သိန်း16သိန်းအထိနဲ့ပေးပါမယ်နော်16သိန်းအထိနဲ့ပေးပါမယ်နော်ရက်နှစ်ကွင်းမှာနော်နော်ရက်နှစ်ကွင်းမှာ16သိန်းအထိနဲ့ပေးပါမယ်ကျေးဇူးတင်ပါတယ်ခင်ဗျာ16သိန်းမှာဒါလေးကလေဒီဟာဒီအောက်ကလေ16သိန်းနဲ့ပေးလိုက်တော့မယ်ခင်ဗျာ16သိန်းအားလုံးမှာကြိုက်တာနဲ့ယူ16သိန်းပါပဲเนาะဒီဘက်မှာ16သိန်းနဲ့လေထပ်ရှိပါသေးတယ်เนาะ16သိန်းနဲ့ဆက်ကြည့်ပြပေးမယ်เนาะဟုတ်ကဲ့ပါလက်တိုင်းနေရာမျိုးစုံမတူပါဘူးเนาะဒီဟာလေးကတော့ဒီနော်ရက်လေးကတော့ကျွန်တော်တို့ဒီတော့12သိန်း5000တော့ထက်လျှော့လို့မရပါဘူးလုံးဝအောက်ထိအောက်ဈေးပါရွှေကြောင်းမှလာချလို့ရပါတော့မယ်12သိန်းအားလုံးကစိန်အစ်စ်ပါကြောက်အစ်စ်ပါအားလုံးအစ်စ်တွေပါလို့နော်ဟုတ်ကဲ့ပါနော်အကုန်လုံးအစ်စ်တွေပါနော်တက်မစုကဏ္ဍပေါင်းဆက်ဒိုင်းစ်ကဏ္ဍမတလုံးတာပလဲလက်စုပ်လေးကလေပလဲလက်စုပ်လေးကနောက်လိုက်တွေရမယ်နော်ပလဲလက်စုပ်ပလဲလောက်ကတွေအများကြီးပဲရှိရယ်နော်ဒီမှာနော်ရက်တွေလည်းရှိပါသေးတယ်နော်ဟုတ်ကဲ့ပါနော်ရက်တွေလည်းရှိပါသေးဂျီနီခွက်လေးတစ်ခွက်ကလေးခွက်တစ်ခုလေးပါမဟုတ်ဘူးဖုံးတင်ဖို့သမီးလေးဒီဒီမှာရှိနေခရင်ဆွဲပါပြီလားရှင်ဟုတ်ကဲ့ခရင်ဆွဲကတော့ပါပါပြီခင်ဗျာခုနကျတဲ့ဆွဲကျူးကိုလွတ်လွတ်ကျောင်းသိန်းနဲ့ဆွဲတဲ့ဆွဲကျူးလေးခဏပြပါဟုတ်ပြီပြောင်းကောင်းသိန်းဆွဲတဲ့ဆွဲကျူးလေးပြပါမယ်ဟုတ်တန်ကျူး
ဒီတန်ကျိုးပါတယ်။ဒီလီကျိုးပါတာမပြတယ်။ဓာတ်ပုံရိုက်ပြပြလိုက်တော့နော်။အဲ့တပူပေး။16သိန်းလိုချင်ပါတယ်။ဟုတ်ကဲ့ပါ။ချက်ပေါကိုလာခဲ့ပေးပါလား။16သိန်းလေးရှင်ကလေးဝတ်ဖို့။16သိန်း5တောင်းပါရှင်။နော်ရက်က16သိန်း5တောင်းပါရှင်။ဟုတ်ကဲ့ပါ။ပုံမှန်16သိန်းရောက်လာပြီလိုက်ပြမ16သိန်း5တောင်းနဲ့ရှော့ပြီးထားတာပါရှင်။ရွှေချင်းက6ပဲ2ရွေးရှိပါမယ်။ဟုတ်ကဲ့ CB ကိုကြွားခဲ့ပါနော်။ဆရာတဲ့ငါတောင်းယူမဲ့သူရဲ့ချက်ပေါက်ကိုကြွပေးပါရှင်။ဟုတ်ဒီပလဲဆွဲသေးလေးတွေ့ရတော့ပြပေးမယ်နော်အကုန်လုံးပြပေးမှာ။တတိလေးရှိရင်ပြပေးပါကလေးဝတ်ဖို့တဲ့ဟုတ်ကဲ့။ပြပေးပါမယ်။ဟုတ်တယ်မေးတဲ့တွေဒါများရှိမှချလာတာလေဟုတ်ကဲ့ဟုတ်ကဲ့တွေ့တယ်မမပလဲလောက်ပလဲလောက်ကပလဲလောက်ကကိုဟုတ်ကဲ့ပလဲဆော့စစ်ကိုပြပါမယ်နော်ပလဲလောက်ဆော့စစ်တွေကဘယ်လောက်လဲဟုတ်ကဲ့ခဏလေးနော်အကုန်ပြပေးမယ်ပြပေးမယ်ပြပေးမယ်ဟုတ်ကဲ့လက်ဆော့လေးလည်းပြပေးမှာမေးတဲ့ဒါအများဟုတ်ကဲ့ပါကဲပလဲဆွဲသီးလေးကလူရတဲ့လူယူပါနော်ရွှေချိန်ပြောမယ်နော်ရွှေချိန်လေးကိုပြောမယ်နော်တခြားလေးနားထောင်ပါရွှေချိန်12ပဲ3ရွေးပါရွှေကြောက်12ပဲ3ရွေးလေးကိုမှချက်ပေါက်မှာသွားပြီးပါရွှေကြောက်12ပဲ3ရွေးလေးကိုမှကျွန်တော်တို့အတန်ဆုံးစေးနဲ့ပေးမယ်ရွှေကြောက်12ပဲ3ရွေးမစစ်ပါနဲ့တော့18သိန်းနဲ့ရမှာပဲရွှေကြောက်12ပဲ3ရွေးရွှေချင်း10ပဲနီးနီးရှိတယ်ရွှေချင်း10ပဲလောက်ရှိတယ်16သိန်းနဲ့ရရွှေဘိုးတင်16သိန်း15သိန်းပါရှိတယ်နော်ရွှေဘိုးတင်15သိန်းပါရှိတယ်နော်ရွှေဘိုးတွေ15သိန်းမှာရှိပါတယ်ရမ်းလာတယ်18သိန်းနဲ့ပေးလိုက်မယ်18သိန်းမှာရွှေဘိုးတွေ15သိန်းရှိပါတယ်အပြင်မှာ18သိန်းပါပဲเนาะဆွဲသီးကနှားလိုက်တာယူတဲ့လေလိုရတဲ့12သိန်း5တောင်းယူတဲ့ရှိလားဟုတ်ကဲ့ရှိပါတယ်12သိန်း5တောင်းပါဒီမှာ12သိန်း5တောင်းဟုတ်ကဲ့ပါချက်ပေါက်ကိုလာပေးပါခင်ဗျာချက်ပေါက်လာနေပါပြီတဲ့เนาะ12သိန်း5လာနေပါပြီဟုတ်ကဲ့ပါဟုတ်ကဲ့ပါ12သိန်း5လေးဒီမှာပါစနေ9ပါဟုတ်ကဲ့ပါကိုလာသူရပါမယ်နော်စနေ9 5ခွင့်ရှိပါတယ်စနေ9 5ခွင့်ရှိပါတယ်ကဲဒီဘက်မှာစနေ9 5ခွင့်ရှိတယ်ဒီဘက်မှာကဲဒီလက်စုလေးကတော့20နဲ့2သိန်းပါခင်ဗျာသူဒီနဝရက်ကတော့နည်းနည်းလေးလုံးပါ22သိန်းနော်ဒီလိုက်ထဲမှာ25သိန်းကို22သိန်းဒီလိုက်ထဲမှာသိန်း20နဲ့ပေးပါမယ်ဒီလိုက်ထဲမှာသိန်း20ပါခင်ဗျာဒီလိုက်ထဲမှာသိန်း20နဲ့ပေးပါမယ်ခွန်လေးလုံးဟုတ်ကဲ့ပါကျေးဇူးပဲခွန်လေးလုံးကျေးဇူးတင်ပါတယ်ခင်ဗျာခွန်3လုံးနော်ကျေးဇူးတင်ပါတယ်ဒီလိုက်ထဲမှာဒါလေးကို30နဲ့ပေးပါမယ်သူလေးဝိုင်းပြောပြဖေးမိုးလို့ပါ30နဲ့ပေးပါမယ်ပြူပြူပြဲပြဲဟုတ်ကဲ့ဟုတ်ကဲ့ပါ30နဲ့ရပါမယ်ရှင်ဟာ18သိန်းရှိမယ်16သိန်းခွဲရှိမယ်30နဲ့ပေးပါအောင်မယ်ရှင်မေးတာလေးအကုန်ပြမယ်မရှိနဲ့တော့အန်တီကြည့်ထားပြီးွားပြီဟုတ်ကဲ့ပါမေးတာနဲ့ပြပေးမယ်နော်မေးတာလေးပြပေးပါမယ်နော်ကျေးဇူးအများကြီးတင်ပါတယ်မေးပေးတာဟုတ်ကဲ့โอเคပါရှင်ဖွေးတန့်ပါလေးဒါပဲပလဲလေးလည်းဖွေးတန့်စိန်လေးလည်းဖွေးတန့်ပါဟုတ်ကဲ့ပါဒီလဲစုတွေကလည်း18သိန်းပါ16 18သိန်းကိုကျွန်တော်ဥစားတယ်ခုန sorry ပါ16သိန်းအကုန်ယူ16သိန်းဆိုပြီးဒါတွေအကုန်လုံးပေးလိုက်တယ်နော်16သိန်းနဲ့ပေးလိုက်ပါတယ်ပြရှုပြပေးပါလို့ဟုတ်ကဲ့ပါရှင်16သိန်းနဲ့ပေးပါတယ်နော်ဟုတ်ကဲ့ပါလုံးလေးဒီချူတွေထက်လုံးဒီချူတွေထက်လုံးနော်ပုံလေးတဲ့ပြချူကရမ်းရအောင်စိုက်မလာဝဲတာပြချူပြချူတွေကစိုက်မလာလာဝဲတာပါနော်ဟုတ်ကဲ့ပါပလဲပုံစံလေးတွေပါတယ်နော်တဲ့ဟုတ်ပလဲပုံစံဟုတ်ကဲ့ပါခဏပလဲလောကကိုပြန်ပြပေးလိုက်ပါနော်18သိန်းမှာပြချူကလေ18သိန်းနဲ့ရပါမယ်ပလဲလောက18သိန်းမှာ18000ကနေပြီးတော့10သိန်းအထက်ကြီးရှိပါတယ်ဟုတ်ကဲ့ပါအဲ့ဒါချက်ပေါက်မှာမေးပါနော်ပြချူက18သိန်းမှာပြချူ18သိန်းမှာခင်ဗျာပြချူ18သိန်းမှာနော်ဟုတ်ကဲ့ပါအမပြချူတော့ပြသွားပြီပလဲပြောတာပလဲ18သိန်းပါပလဲ18သိန်းဟုတ်ကဲ့ပါအောက်ကခရမ်းလောကလေးပြပေးပါတဲ့အောက်ကခရမ်းအမခရမ်းတော့မရှိဘူးဘာပဲရှိမယ်ဗာလဲနဝရက်ပဲရှိတယ်နဝရက်ဆွဲသီးရှိပါမယ်နဝရက်ဆွဲသီးရှိမယ်ပြပေးမယ်အကုန်ပြမှာအကုန်ပြမှာနော်ဂုံးနေမေးရနော်ဂုံးပြဂုံးနေပြန်ပြပေးမယ်ဂုံးပြမဂုံးမပြသေးဘူးနော်တမိဒီမှာအောက်ကခရမ်းလောကလေးပြပေးပါလားတမိဒီမှာဒါလေးကြည့်ပေးအနိရှာပေးမယ်ဒါလေးပြပေးနော်ခရမ်းမဟုတ်ဘူးဒါလေးအဲ့ဒါခရမ်းမဟုတ်ဘူး22သိန်းတမိအာ23သိန်းဝင်ရပါမယ်14သိန်းနဲ့ရပါမယ်ရှင့်ဆင်းလိုက်မယ်ဒီနဝရက်ဆွဲသီးက14သိန်းနဲ့ရပါမယ်ဒီမှာ3နာရီကြောက်ထည်အကုန်လုံးကအစစ်တွေပါတကယ်ဟုတ်ပါ့မယ်ဒါရွှေချိန်ကကြတော့ရွှေချိန်က4ပဲ9ရွေးပါပါရှင့်23ဂျာဝုလက်စုတွေဟုတ်ကဲ့ပြပေးမယ်နော်ဂျာဝုလက်စုတွေပြပေးမယ်အစင်ဂျာဝုတန်းသွားကြတယ်ပလဲအကြီးစိန်ဝိုင်းလေးရှိလားတဲ့ပလဲကြီးစိန်ဝိုင်းရှိပါတယ်ဒီနှစ်ကောဟုတ်တယ်ပလဲနှစ်ကကနှစ်ဆွဲလေးပဲရှိအောင်မယ်ရှင့်ဟုတ်တယ်
လဲနှက်ကကကြောင့်လေနှဆွဲလေးပဲရှိပါမယ်စိတ်နဲ့ပလဲနှဆွဲလေးရှိပါမယ်ရှင်ဟုတ်ကဲ့ပါဒီပလဲလေးကကျွန်တော်တို့ဘယ်လောက်လဲဆိုတော့15သိန်းနဲ့ရပါမယ်ဒီပလဲလေးက15သိန်းနဲ့ရပါမယ်เนาะပလဲစိတ်ဝိုင်းလေး15သိန်းမှာပလဲစိတ်ဝိုင်းလေး15သိန်းမှာเนาะပလဲစိတ်ဝိုင်း15သိန်းမှာเนาะရန်တန်တဲ့ပစ္စည်းပါနော်ဝယ်ရလဲဆိုတဲ့เนาะမင်းကလေးဝတ်ဖို့ရပါမယ်တော့ဆိုရင်ကြောက်တတ်တာမပြီးသေးလို့ပါဘင်းကြီးကဝယ်ရတာနော်ပလဲနှက်ခက်ကနဆွဲပဲရှိမယ်နော်ဒါမင်းကလေးလေးဝတ်လို့ရတယ်လေမင်းကလေးနဲ့ဝတ်ရပါခင်ဗျာဒါ18သိန်းမှာဝိုင်းလေးနဲ့လှတယ်ဝိုင်းလေးပါချင်းနှက်ကလေးရအောင်မလားတဲ့ချင်းနှက်ကတွေရပါမယ်ခဏချင်းနှက်ကလေးတော့ရှိတယ်ပါတယ်လေဒီမှာတက်ဆက်ချင်းနှက်ကရှယ်ပေးမယ်နော်လုံးဝစလင်းညူစလင်းညူပါစလင်းညူနော်စလင်းညူ14ပါနော်ဒါစလင်းညူ14ပါနော်ခရမ်းတော့မဟုတ်တော့ဒါလေးကအညီဝတ်တော့ပါဆလင်းညို14ပါသူကတော့စိန်ပတ်ချလေးလေးနဲ့ဆလင်းညို14ပါနော်လုံးဝကိုတန်တာကဆလင်းညို14လုံးဝတန်တာကနော်တစ်ဆက်လုံးယူမဲ့လူတက်အရန်တန်ပါလေသူကတော့ဒီမှာဘလုံးမမရနိုင်စေးနဲ့ဒီဟာကိုလုံးဝပေးလိုက်ပါနဲ့ဒီဝမ်းဆက်နောက်ပိတ်တွေကြည့်ပါနောက်ပိတ်တွေကြီးတွေပါနော်ဒီနေ့မှပေးရပါရှင်နော်ဒီနေ့မှပြီးတာပါဒီ1ဆက်ကိုကျွန်တော်တို့ဒီ1ဆက်ကိုမှ330နဲ့ရပါမယ်330တော်တယ်အရင်တက်ပါလေရွှေချိန်အများကြီးပါနော်ရွှေချိန်အများကြီးကို330နဲ့ရပါမယ်နော်စိတ်ငင်းလည်းအများကြီးနဲ့330ပါနော်လုံးဝကိုကျွန်တော်ဖို့ကထွက်တာရောတဲ့လုံးဝမပါဘူးရွှေဘိုးစိန်ဘိုးဒီစလင်းညို့ဘိုးလေးပါ330ပါစလင်းညို့ကအရန်ရှားပါတယ်တွင်းထွက်တွေပါနော်ဒါတွင်းထွက်တွေပါပလဲချိုမိုးကုတ်တွင်းထွက်တွေပါစလင်းညို့ပါနော်ဝမ်းဆက်လုံးမှ330ပါအရန်တန်တယ်နော်အရန်တန်တာမှတန်မှဝမ်းဆက်လုံးမှ330ပါဘေးကစိန်တွေကလည်းပါတယ်စိန်ကြီးပဲကို2ရည်ဒီခွဲလောက်ရှိပါတယ်စိန်ကြီးပဲ2ရည်ဒီခွဲလောက်ရှိပါတယ်နော်ဒါဝ330နဲ့ကျွန်တော်တို့နော်လုံးဝကိုအတန်ဆုံးနေပါနော်330ပါနော်ဟုတ်ကဲ့ပါဒီပလဲကျိုးလေးနော်ပလဲကျိုးလေးမေးမေးနေတာဆောက်ပါနော်ခဏပြောပါပလဲကျိုးလေးကတော့ဂျိုးပုံစံမျိုးလေးကတော့ဂျိုးပုံစံကတော့ဂျိုးပါအောင်စုတ်ပါနော် तू ကနှက်ပြားရည်လားပဲနော်စလေးပဲရည်လားပဲဒီဟာဒီဂျိုးကလေစလေးပဲစလေးပဲပလဲဆိုင်တော့ကရှိလားရှင် तू ကနှက်စားမနိုင်လို့ပါတဲ့ဟုတ်ကဲ့ပါ24သိန်းပါနော်24သိန်းပါကရော်ဘူးပုံစံရွှေများတယ်ရှင်နော်ရွှေများတယ်အာ24သိန်းပါ22သိန်းနဲ့ရမယ်နော်22သိန်းနဲ့ရမယ်ရှင်ဒါလေး22သိန်းနဲ့ပဲယူပါပလဲကျိုးအရှိပါခေါင်းဆုလို့တော့ရမယ်နော်ခေါင်းဆုရတယ်အန်တီတော်ခေါင်းဆုရတယ်နော်ခေါင်းဆုလို့ရပါတယ်ဒီပလဲဆွဲသီးလေးကကျွန်တော်တို့9သိန်းနဲ့ရပါမယ်9သိန်းပါအဲ့ဒါ30ဝင်းကျင်လောက်ပဲဟိုဘူးမယ်ဆိုတော့အမတော့ဒီမှာဒါလေးက9သိန်းနဲ့ရပါမယ်9သိန်းနဲ့ရပါမယ်9သိန်းနဲ့ပါစိန်လေးလည်းပါပါတယ်တနေသားဆောင်ဝတ်ဖို့ရှိပါသလားတဲ့ဟုတ်ကဲ့ပါကျိုးလေးနဲ့ဆွဲပေးပါကျိုးလေးနဲ့ဆွဲပေးပါဒီနောက်မှာဒီကျိုးလေးကချင်းနဲ့တက်တာဟုတ်ရလားပြောထားတယ်ဟုတ်ကဲ့ချင်းနဲ့ကတွေပြမယ်နော်ချင်းနဲ့ကအရန်တန်ပါတယ်ပေးပါမယ်ချင်းနဲ့ကတွေနော်ပေးပါမယ်ဝင်မယ်ဥပတာတန်းနေချန်နယ်ကလေးပြပေးပါမယ်။တမီးနဲ့လည်းဝင်ပြပါမယ်။ဒီတော်တော်နေမကောင်းလို့ပြောတယ်။ဒီဆိုင်မှာကြောင်ကတော့ကြည်နေ။ဟုတ်ဟုတ်ပြောလို့ခဏ။ဒီတော်တော်နေမကောင်း။ဟုတ်ပါပါ။ဒီမှာချန်နယ်ကတွေပါ။ဆလင်းညူတဲ့ဟုတ်ကဲ့။ဒီချန်နယ်ကကကြရွှေချိန်က3ပဲနဲ့4ပွင့်ပါရှင်။ဒါ23သိန်းပါ။ချဲကလုံးဝအဖွေးလေးနော်။ဒါ23တော့ညီမဝါနဲ့ပေးလိုက်မယ်။19သိန်းနဲ့ပဲယူလိုက်ပါရှင်။ဒီဟာ19သိန်းနဲ့ပဲယူလိုက်ပါရွှေချိန်နဲ့ရွှေချိန်က3ပဲကျော်ပါရဲ့ပေါ့နော်ဒါလေးက19သိန်းနဲ့ပဲယူပါဒီချယ်လေးပါဆင်ရဖွေးတယ်တန်လေးတန်လေးဒီမှာပါရှင်နောက်ဆက်ချယ်တစ်မျိုးထပ်ပြပေးပါမယ်သူက18သိန်း13သိန်းနဲ့နောက်ဆုံးပေးလိုက်နော်ဒါ18သိန်းကို13သိန်းနဲ့နောက်ဆုံးရပါမယ်နော်တခါလေးတန်းပေးလိုက်တော့ရွှေချိန်ကကြတော့ရွှေချိန်ကကြတော့3ပဲနဲ့2ရွေးပါမိတယ်မတော်ဘူးနော်ငါပြောတာဒီတော့မှပဲနေဆိုဒါစင်ကကြောင့်နေလေးတော့ဘာဖြစ်တယ်နော်ခုနစင်လောက်တော့မဖွေးဘူးအဲ့ဒါကိုဒါလေးက73လိမ့်ပါ9သိန်းနဲ့လောက်ကလေးอืมရှိတယ်ဒါလေးက73လိမ့်နဲ့ရပါမယ်ခုနဟာက19သိန်းနဲ့ရပါမယ်ဒီရေရေစင်ရတော့ဟုတ်ကဲ့အမချင်းနှစ်ခုပါဒီဘက်ကဒါ73သိန်းဒီဘက်က19သိန်းပါရှင်ဩဒီမှာရမယ်ဒီမှာစိန်နဲ့ခုံနဲ့ညက်တဲ့လက်စုပ်လေးတစ်ချက်လာနေမှာခုံလက်စုပ်နော်ခုံလက်စုပ်ကအူစည်းပြောလိုက်မယ်နော်ဒါများနဲ့ဝင်နဲ့ဒါလေးပြန်
ဆွဲကြိုးအရှင်လေးရှိလားရှင်နဲ့ဒါလေးကကုန်းလက်ဆွတ်ပါဆွဲကြိုးမေးရနော်ဖြေးပေးမယ်ခုနကဒါဆွဲကြိုးမေးတာဖြေးပေးလိုက်သေးလားဒီဆွဲကြိုး 2.1 ကိုလားဆွဲကြကြာရွှေချင်း7ပဲ6ရေနဲ့5ပွိုင်းပါ35သိန်းပါရှင်ဒါ35သိန်းကိုဘယ်လောက်နဲ့ပေးမှာရော35သိန်းအတိနဲ့ပေးလိုက်30အတိနဲ့ရပါမယ်ရှင်ဒါ30အတိနဲ့ရပါမယ်သူကစိန်ကိုတော့ဟိုလေးစက်တက်ခံပုံစံမျိုးလေးပေါ်ပေးထားပါကြဝလေးဆက်ထက်ထက်လေးပြန်နော်အကွက်လေးပေါ်ပြီးထားတာပါရှင်ဘာပါကြဝစိန်ထက်ထက်လေးပြမယ်နော်အကုန်လုံးပြပေးမယ်နော်တမန်ကြီးပဲဟောကြောက်စိန်လေးစိန်တက်ဖွင့်လေးကိုနော်6သိန်းကို5သိန်းနဲ့ပေးလိုက်မယ်နော်ဒီပလဲလေးလက်စင်ပလဲလေးရမယ်9သိန်းခွဲကို7သိန်းခွဲနဲ့ပေးပါမယ်ပလဲစိန်လေးဒီမှာနော်ခုနပလဲမလိုချင်တဲ့ပလဲမပလဲနဲ့အမလူလာနော်ပလဲစိန်လေးပါပလဲစိန်လေးပါနော်ပလဲစိန်လေးပါသူ့ကိုတော့ကျွန်တော်တို့8သိန်းခွဲနဲ့ပေးပါမယ်နော်14သိန်းမှန်လား8သိန်းခွဲနဲ့ပေးပါမယ်ပလဲလေးရလဲဘိတ်ပလဲလေးပါဘိတ်ပလဲကောင်းစားလေးပါနော်ဘိတ်ပလဲကောင်းစားလေးပါနော်ကျားဝတ်လက်စွပ်လေးလာပြီနော်လက်တွဲရမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါလက်တွဲကလေးရပါပဲဆွဲကြိုးအရှင်လေးရှိလားတဲ့ဆွဲကြိုးရှင်ဆိုအမတို့လေးပြဒီဇိုင်းပုံစံလိုမျိုးဟာဆွဲကြိုးအရှင်လေးအဲ့ဒီဒီဇိုင်းလေးများရှိသေးလားပေါ့နော်အဲ့တော့နန်းကြပလဲတွေထွက်မှာပလဲနဲ့ဒီလိုမျိုးပလဲနဲ့လေဟူပလဲမျိုးပုံစံမျိုးလေးတွေတက်တော့တက်တာလေးနဲ့ပလဲရှိသေးတယ်ပလဲရှိသေးတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီမှာကိုမနော်လားဟုတ်ကဲ့ပါဒီဒီဂုံလေးเนาะဥက္ကဏပြတဲ့ဂုံလေးဒီဒီစိန်ဂုံလေးကလည်းတန်တယ်เนาะဟုတ်ကဲ့ပါငကက်လေးပြပါဟုတ်ကဲ့ဟုတ်ကဲ့ပြနေဒီစိန်ဂုံလေးက14သိန်းကိုဒီမျိုးစလျှော့ပေးလိုက်ပါဦးမေ73သိန်းနဲ့ပေးလိုက်ပါဒီစိန်ဂုံလေးက73သိန်းနဲ့ရပါမယ်စိန်ဂုံလက်စွပ်လေးပြန်ပြပေးပါတဲ့စိန်ဂုံလေး73သိန်းနဲ့ပေးလိုက်ပါမယ်ဗျာယူပါတော့เนาะ73သိန်းနဲ့ပေးလိုက်ပါမယ်เนาะအရန်တန်ပါလေမေးကြည့်လို့မတန်ရင်ငါးစပြန်ရောပါမယ်เนาะမေးကြည့်ပါမေးကြည့်လို့မတန်ငါးစပြန်ရောပါမယ်เนาะ73သိန်းနဲ့ရပါမယ်လို့เนาะဒီမှာယောက်ျားထက်ထက်လေးတမီးဒီမှာကြားဝတ်လေးကြားဝတ်ထက်ထက်လေးလာပြီเนาะတမီးပြန်ကြားဝတ်ညီမနီလာနဲ့စိန်နဲ့ရှိရယ်စိန်ဦးမစိန်ပက်လေကြားဝတ်လေးလည်းရှိပါရဲ့တစ်ချက်ပြပေးမယ်ငါကခုနကတော့စုပြလိုက်သေးတယ်ငါကထက်ပြပေးမယ်เนาะငါက73သိန်းရှိရယ်19သိန်းရှိရယ်เนาะပြပေးမယ်เนาะထက်ပဲဒီလက်တကျွဲရလက်ဆွေလေးအရင်ပြောပေးပါမယ်ရွှေချင်က6ပဲနဲ့2ရွေးပါရှင့်6ပဲ2ရွေးဒါစိန်ရ24ပွင့်ပါပါရဲ့အဲ့ဒါဟိုမှဟိုပါပေါ့เนาะအဲ့လိုဆိုတော့28သိန်းကို24သိန်းနဲ့ပေးပါမယ်ရှင်။ဒီဟာက28သိန်းကို24သိန်းနဲ့ရပါမယ်။ဒီဟာကလက်ခလေးကလက်ခလေးကတမီးလက်ခလေးကရှင်းရှင်းမပါဘူး။33သိန်းပါ။လက်ခလေးကလက်ခလေးက5ပဲကျော်တယ်။နောက်ဆုံး33သိန်းပါနော်။ဟို77နှစ်ရွေးပါစကြောက်စင်းလေးဟုတ်ကဲ့ပါယောက်ျားလက်စွပ်ထဲထဲလေးခုနတအားမေးတယ်နော်အခုကြည့်ပေးပါဦးလက်ညိုးကကြတော့ရွှေချင်ကကြတော့5ပဲ5ပဲ5ပွိုင်ပါ6သိန်း9သိန်းတဲ့ငကငကက38သိန်းတော့မှာနော်38သိန်းပါငက6သိန်း9သိန်းတဲ့ငကကလေးမရဘူးဟုတ်ပါပါမယ်6သိန်းတွေလုံးနေပါပြီနော်နောက်ဥစားလေးတောက်ကြနေလိုက်လေးလာခဲ့ပါတောက်ကြနေလိုက်ရပါမယ်နော်တောက်ကြနေလိုက်ရပါမယ်လုံးဝအမခံပါလေတောက်ကြနေလိုက်လေးနော်ကဲမြလေးနဲ့လက်စွပ်လေးလာပါမယ်နော်38သိန်းသိန်း30သိန်း30နဲ့ရပါမယ်ကျွန်တော်လျှော့ပေးထားပါရနော်သိန်း30နဲ့ရပါမယ်38သိန်းကသိန်း30နဲ့ရပါမယ်ဟုတ်ကဲ့ပါ38သိန်းကသိန်း30နဲ့ရပါမယ်ဆိုင်ပြူစားလဲရှင်တဲ့ဟုတ်ကဲ့စိန်နေကကျွန်တော်တို့ကလေဖြူတန်းရှိတယ်ဟိုဒါတွေကဖြူတန်းနေပြဒီ3ခုလုံးကဖြူတန်းနေဖွေးတန်းနေပြီနော်ဖြူတန်းဖွေးတန်းရှိတယ်အိန္ဒိယအကုန်လုံးကတော့အိန္ဒိယဘက်ကထွက်တာကြီးပဲအိန္ဒိယကတ်တင်နေပြီပဲနော်ဟိုဘလိုပဲပြောပြောအိန္ဒိယကတ်တင်နေကြီးပါပဲเนาะဟိုလျှောက်ပြီးတော့ဟိုညှင်းပြီးတော့ဘယ်ဂျီယံဘာညာတာရကာနေကြကွာတိလျှောက်လို့လုံးလိမ့်မယ်မင်းတို့အကုန်လုံးကဟိုဗမာပြည်မှာရောင်းနေတဲ့စိန်ရဲ့တရားပုံပုံရင်95000ခိုင်နှုန်းကအိန္ဒိယထွက်တာပါရှင်မင်းတာအတွက်မိမိတာထွက်ပါတယ်စင်ကြာမှာရောင်းနေရတယ်เนาะဟုတ်ကဲ့ပါကျေးဇူးတင်ပါတယ်เนาะကဲပြသမားလေးတွေအကုန်ရောင်းရတာဖြစ်တဲ့အတွက်ကျေးဇူးတင်ပါတယ်လောက်ကလေးနော်ဒါပလဲလောက်က7သိန်းကို9သိန်းနဲ့ပေးမယ်နော်9သိန်းနဲ့ရပါမယ်9သိန်းနဲ့ရမယ်ဒီလိုပလဲလောက်ကမျိုးလေးတွေနှစ်ပတ်အတွင်းရအောင်ပို့ပေးပါရဲ့ရှင့်ဒီပလဲလောက်ကလေးတွေရမယ်နော်သမီး15ခိုင်ပတ်နဲ့လွှဲလို့ရပါတယ်နော်
ထိုင်းပတ်နဲ့လည်းထိုင်းကောင်းနဲ့လည်းလွှဲလို့ရပါတယ်ခင်ဗျာ9သိန်းနဲ့နောက်ဆုံးရမယ်เนาะဒါလေးက9သိန်းနဲ့ပလဲလောကကြီးရပါမယ်10ခုကျော်လောက်ရှိတယ်เนาะတပည့်เนาะ9သိန်းနဲ့10ခုကျော်လောက်ရှိပါတယ်ဟုတ်ကဲ့ပါ618ရောက်ပါဟိုဒီပလဲလောကကြီးတွေက9သိန်းနဲ့ရပါမယ်เนาะပလဲရလုံးဝပြောင်းနေရနကက်လေးတွေပြန်ပြပေးမယ်နော်ဟုတ်ကဲ့ပါနကက်လေးပြန်ပြနကက်လေးတွေပြန်ပြလက်ဆက်နကက်လေးထပ်ပြပေးမယ်နော်ဒါလေးက73သိန်းနဲ့ပဲယူပါအဲ့ဒီက73သိန်းပါအဲ့တော့ဖွေးပြီးတော့လုံးဝခုနစိန်နဲ့လုံးဝ quality กว่าပေါ့နော်ဒါလေးကို19သိန်းနဲ့ပဲယူပါရှင်ဟုတ်ကဲ့ပါဒါ short with ဒါစီပြောပေးထားတာပါစိန်ကုန်းလေးပြန်ပြပေးပါဦးဟုတ်ဟုတ်ပြန်ပြပေးမယ်ဒါလေးရကြတော့ဒါတကကြတော့တမီဝါရွှေချင်းဘယ်လောက်ပါလဲနိရွှေချင်းကတမီလေးကနှစ်ပဲနဲ့နှစ်ပဲ3ရေး5ပွတ်ရွှေချင်းကနှစ်ပဲ3ရေး5ပွတ်16သိန်းကို73သိန်းနဲ့ပေးလိုက်ဒါလေး16သိန်းကို73သိန်းဖြူရယ်နော်စိန်ကဖြူရယ်ဒါကြောင့်နာကရွှေတာတော်ပါတော့နော်ချေရိုးရိုးမဟုတ်ပဲနဲ့ချေဝိုင်းပုံစံမျိုးလေးဖြစ်သွားပါဒါလေး16သိန်းကို73သိန်းနဲ့ပဲယူပါရှင်နကလေးတွေပြနေပြီเนาะနကလေးပြပြပြပါမယ်ချက်သေးလေးတွေပြပါအောင်ပြနေတယ်เนาะမမเนาะညီမပါစိန်ကုန်းကညီမဝုတ်ပြီးထားပါရဲ့ဒါရွှေချိန်ကလေ10ပဲ6ရေနဲ့5ပွိုင်းတော့ပါရဲ့စိန်အပွင့်ရေက118ပွိုင်းတော့ပါပါရှင့်ဒါ35သိန်းကိုသိန်း30နဲ့နောက်ဆုံးရပါမယ်ဒါ35သိန်းကိုသိန်း30နဲ့ရပါမယ်ရှင့်ညီမပါပလဲနကလေးတွေမပြီးသေးဘူးเนาะဒါဆိုတော့ဒီဇိုင်းနဲ့ဆန်းပါရဲ့ပလဲနကလေးတွေမပြီးသေးဘူးเนาะမမတို့မဖြေမှာဆိုလို့เนาะမဖြေဘူးလို့ပြောမှာဆိုလို့ဦးမသားရဲ့ရွှေသားလောကပြပြီးပါဟုတ်ပြပြီးမယ်เนาะဟုတ်ကဲ့ပါစိန်ကုန်းပါရွှေသားလောကရဒီမှာထည့်စိန်ရပွင့်လည်းများရဲ့ရွှေချိန်လည်းများပါရဲ့အရန်တက်ပါရဲ့ဒီအောက်မှာဆိုလည်းအထူးကြီးပဲဒီမှာပလန်ဆိုဟုတ်ကဲ့ပါကဲရွှေသားလောက်ကက်လေးတွေကိုတားကြီးအောင်ရပါငါ့ကိုဒါလေးရောထဲမပါပဲနဲ့ဒါဘယ်လောက်ပတဲ့ဘေးလဲပါ15ဘေးဒီဘက်ကလား15ဘေးရောထဲပါပဲတွက်ပြီးပြောပြီပလန်နဲ့ဆွဲလေးခုနကပလန်နဲ့ဆွဲမေးရဲ့အမအိမ်အတွက်နော်ဒီမှာပလန်နဲ့ငကတ်တော့မဟုတ်ဘူး15ဘေး17သိန်းနဲ့ပေးလိုက်တယ်မီးကဲ surprise ပစ္စည်းတွေလာပါတော့မီး15သိန်းနဲ့ပေးလိုက်ခုနပစ္စည်းတွေပြဖို့ယူထားတာလေးများရှိလားဟင်ဒီစီးလေးပြချင်တာလေးလို့ယူလာပါလို့ပြောတာလားရှိလားဒါ15တိုင်းကိုလေးခုနအနေဘယ်လောက်နဲ့ပြီးလဲ12တိုင်းဟုတ်လား10တိုင်းနဲ့ပဲယူလိုက်ပါကဲ surprise တိုက်ပြီနော် surprise တိုက်ပါပြီဒါလေးက10တိုင်းနဲ့ပဲယူလိုက်ပါပလဲကသူကကြောက်အဖြူဘက်ကိုသွားပါရဲ့ပလဲဖြူလေးနဲ့အပေါ်ကနေပြီးတော့ကမာကောင်းပုံစံမျိုးလေးပါဒါလေးကို15တိုင်းကို10တိုင်းနဲ့ပဲယူပါခုံးက short ပြီးပါဦးနဲ့ကောင်းကဘလောက်လွှဲပေးရလဲသူပြီးရေလိုက်ကတဲ့9သိန်းနဲ့ယူထားပါတယ်ဘလို့ငွေလွှဲရမလဲတဲ့ချက်ပါပါဟိုအလေးငွေလွှဲကျင်လို့ပါလို့ပြောလိုက်ပါညီမတို့ပြပေးနံပါတ်လေးပြန်ပေးပေးပါမယ်ရှင့်ဒါလေးက30ပါနော်ဟုတ်ဒါဆက်ရှော့လို့ရသေးလားဒါလေးကဒီကနေ့ဒီကနေ့ဆက်ရှော့ရသေးလား30နဲ့ရှော့30နဲ့ချက်ပါနော်30နဲ့ရိုးရိုးလောင်းနေတာဟုတ်လားအဲ့ဆိုတမီး1000 3000လျှော့လိုက်29နဲ့29နဲ့ရပါမယ်ရှင့်29နဲ့ပေးလိုက်3000ထက်လျှော့ပေးလိုက်ပါမယ်29သိန်းနဲ့ရပါမယ်ဒီခုံးအကြီးကိုမှ29သိန်းနဲ့ရမယ်နော်ခုံးကြီးကို29နဲ့ပေးလိုက်ဒီမှာဆင်းရဒီလိုဒီလိုလေးလှုပ်တာတော့တစ်ဖက်ဖက်လက်နဲ့ဟုတ်ကဲ့ပါနကောင်များများပြပြီးရဟုတ်စိန်လေးဟုတ်ကဲ့မိုင်ငွေလွှဲကိုလေဖုံးနဲ့ဆက်မေးလဲရတယ်ချက်ပေါက်ကမေးလဲရတယ်မှနော်ရက်ကတ်တွေများများပြပေးပါလေးလေးတဲ့ဟုတ်ကဲ့ပါပြပေးလေးစိန်ဒီကအရင်လှတယ်နော်အွက်တွေအွက်တွေနဲ့အရင်ဆန်းပါလေ29နဲ့ပေးတာလေပေး29နဲ့ပေးရတယ်30နော်30နဲ့ပေးပါတယ်ရွှေချိန်နေ7နဲ့6ရွေးရှိတယ်ဖြည့်ဖြည့်ရရင်ကျွန်တော်တွေ့ပြမယ်နော်ရွှေက7နဲ့6ရွေးရှိရွှေချိန်7ကြော်ပေးထားအောင်7ဆိုသူပဲကျွန်တော်တို့ကနော်ဘိုးစားရှိသွားပါပြီsorry ပါ7ပဲဆိုရင်18သိန်းကျော်မှရှိတယ်เนาะဟိုစိန်ဘိုးလေးကအခုတမီးခုနဘယ်လောက်ပေးတာလဲ29သိန်းနောက်ဆုံးပေးတာ29သိန်းပေးတာเนาะဒီရှူးတွေကခုနပြတာတယ်เนาะခဏလေးဟိုဥစားရွှေဘိုးနေစိန်ဘိုးက10သိန်းပဲကြာတော့တယ်ဒီထဲမှာပါတဲ့စိန်ကဘယ်လိုနည်းနဲ့မှ10သိန်းမရဘူးเนาะ10စိန်ဘိုးက10သိန်းပဲကြာတော့28သိန်းနဲ့ပေးလိုက်ပါမယ်စိန်ဘိုးက10သိန်းပဲကြာတော့တယ်တွက်ကြည့်ပါ
ဒီစိန်နေဦးမ10သိန်းနဲ့ဘလို့များသွားရမလဲလို့နော်ဘာလို့လဲသားဒါဒီပစ္စည်းလေးမျိုးပါလားဟောဦးနီတာနီတာဒီမှာဒီမှာရပြီရရဘာဆက်ရှည်ရလဲတော်ကဟုတ်ကဲ့ဒါလေးကိုကျွန်တော်တို့เนาะဒါလေးကိုကျွန်တော်တို့เนาะ28သိန်းเนี่ยဘယ်နှုန်းနှိမ့်မရတာလူလိုက်ပါเนาะခုစပါပြီလူလေးတွေလည်း surprise ချိန်လေးမှာဝယ်ဖို့စောင့်နေကြတယ်လို့ထင်တဲ့လူတွေဖြစ်သွားတာဖြစ်တဲ့အတွက် surprise လေးတွေပါဟုတ်ကဲ့ပါရောက်ကောင်းကြီးစိတ်လက်ကောင်းကြီးတောက်ကြနေလိုက်မှာရမယ်เนาะလက်ကောင်းကြီးချင်း26လောက်ထားတာမရဘူးရှင်26တော့เนาะ26ရရင်ရမှာဆိုကျွန်တော်ဖြတ်ပလိုက်မလုပ်ပါနဲ့ရဘူးဒီလူယူมาပေါ့သူမယူလို့ရှင်မရဘူးစိတ်ဆိုးတယ်အဲ့လိုကြီးမလုပ်နဲ့တလောက်မှာချော့ပေးနေရပါရောက်ဘူးစိတ်ဆိုးတယ်ဆုံးလေးပြပါလားတဲ့စိတ်ဆိုးတယ်သူကကြိုက်တဲ့လူယူတာရှုံးခံပြီးပေးတာမှာစိတ်ဆိုးတယ်ဟိုတရားတန်ကြီးလေးတွေစစ်တာတော့ကောင်းတာပေါ့เนาะကောင်းစိတ်ဆိုးတယ်ဟိုမတရားတရားဂျင်းထဲနေတဲ့ဆိုင်တွေပဲကောင်းတယ်ဒီဆိုင်ကြမကောင်းတော့ဂျင်းထဲနေတဲ့ဆိုင်တွေနဲ့ပဲတန်တယ်နော်အဲ့လောက်ဆေးရာမျိုးလာသိန်း60သိန်း90တရားကြောက်ခေါ်ပြီးတော့90နဲ့ရမယ်ဆိုအဲ့တော့မှလူရဲ့ယူတယ်ဂျင်းနေယူရယ်လောက်ပါနဲ့အဲ့လောက်ကြီးကျွန်တော်တို့ကအဲ့လောက်ကြီးတင်လဲမစစ်ဘူးလူများပြည့်စုံလဲအဲ့လောက်မစစ်ရဘူးချိုးစစ်တာမျိုးမစစ်မဖြစ်တင်ပါဘူးစိတ်ဆိုးလို့ပြောတာမဟုတ်ဘူးတော့ nuance သိနေမကောင်းတော့ဟိုတိခန့်စိတ်တော့ဒါအနေတာပေါ့တအားလောက်ကြည့်ရတော့လေစိတ်ဆိုးဖို့ကောင်းတယ်အဲ့ဒါကျွန်တော်ပြောတာရွှေဘိုးနေတဲ့စိတ်ဆိုးတော့မရဘူးကျွန်တော်အဲ့ဒါဟိုဖြတ်လို့ဖြတ်ရင်တော့မှဒီနေ့မကြရရတယ်ကျွန်တော်ပုံတော့မဖြတ်ပြတာနဲတာမဟုတ်ဘူးစိတ်ဆိုးတာတော့မဟုတ်ဘူးအဲ့လောက်ကြီးချိုးမစစ်ပါနဲ့ဘယ်လိုလုပ်ရမှာလဲဟိုစစ်တဲ့လူတွေဘယ်တော့မှမရကျန်တဲ့လူပဲရသွားတယ်။ကျန်တဲ့လူပဲချစ်တဲ့လူတွေဘူးမှမရအောင်။ဟိုတေချာလုပ်တဲ့လူတွေတကယ်ကောင်းနေရတယ်။တေချာတွေပဲအခု slap back စနေဘူး။ပြီးတော့ဟိုနှိုက်စဘယ်တော့မှမရအောင်။သူနဲ့ဆိုလို့ပြောတာမဟုတ်ဘူး။ဒါလေးစပြာ42ပါ။ဒါလေးက48ပါ။4,000 8,000နဲ့4,000 2,000ပါနော်။4,000 8,000 နဲ့4,000 2,000ပါ။ဒါတော့ဘူးမိုးရဆက်ပုံမှာဘုံတလုံး။ဒါလေးက4,000 8,000တော့ကျွန်တော်ကတော့ဆုံးချက်တော့ကโอซ่าผิดตัวแล้วไม่ผิดมณีบ่อลุชินีด้วยโอ้หนูนี่แหละป่านี่เนี่ยมีไล่อ่ะลูกจนมีไล่อ่ะတော့ခေါင်းไก่ว่ะခေါင်းเน้นน่ะแล้วแต่ลงที่ล่ะแหละโอเคป่ะอ๋อด่านี่อ่ะอมีไปไล่ไปล่ะ28ละต้ายนี่อ่ะบลาวเลยเดสโนว์อ่ะโอเคป่ะ28ก็ละต้ายละต้ายลูโดลุกไปมั้ยมะใส่ชะป่ะไอ้အဲ့ဒီအဲ့ဒီ28ဆိုတဲ့ဟာကိုလေပြပြီးသွားလို့ကြည့်လူချင်းမင်း40မှမကြကျွန်တော်ပါလာလာပေးရကြပြီရပြီခဏလေးပေးအဲ့ဒီလက်စုပ်ကိုသွားလိုက်ပြပြီကျွန်တော်ရှိပါသေးွား28ယူသွားပြီဖုံးလာသွားပြီပဲခဏလေးအဲ့ဒီလက်စုပ်လေးကိုလေသူလူချင်းမင်းခုနဈေးအရန်ဆက်တဲ့လူချင်းမင်းပြပြီးတော့သွားပြီလူချင်းမင်းလေ40နဲ့50မှမကြကျွန်တော်ပါလာလာရနော်ဖက်နှက်ကိုချီးပါတုပ်ပြီးလာရ40နဲ့50ကြမှာရဟုတ်နည်းနည်းပြောမှရ40နဲ့50ချက်မှမကြရင်ကျွန်တော်ကြိုက်တယ်လို့ပြောဟုတ်ဘူးမဟုတ်ဘူးနည်းနည်းလေးပြောမှရမှာဒါတချို့တွေကရမ်းနောက်နောက်တဲ့လူတွေမှာနေတယ်အဲ့လိုလှုပ်လိုက်ဝယ်မယ်လှုပ်လိုက်ပြီးမယူလိုက်အဲ့ဒါတွေကဲဒီဟာလေးကတော့နော်ကျွန်တော်တို့ပြောမှစိတ်ဆိုးလို့မဟုတ်ဘူးပြန်ပြပေးပါတဲ့ဟိုစိတ်တက်ကောင်းပါလေကျွန်တော်တို့အဲ့လောက်ကြီးနော်4,700ပေးလိုက်ပါအဲ့ဒါတွေရောတယ်မပါဘူး4,700ကျွန်တော်တို့လေကျွန်တော်တို့လုံနေတဲ့အထည်ထဲမှာကျွန်တော်တို့ပစ္စည်းလေးနဲ့ချိန်တဲ့ချိန်မှာသူတို့ရဲ့ရွှေသားလေးတွေပေးပြီးတော့ပြန်ယူတော့ကျွန်တော်ကရွှေသားလေးတွေပြန်ပြပေးပါဘယ်ဟာကြံသေးတဲ့ကျွန်တော်ရောင်းစေးတိုင်းကောက်ပြီးရောင်းစေးတိုင်းပြန်ပေးလိုက်တာလူချင်းမင်းတို့အဲ့ဒါလေ4,200ပဲကြံပါတော့မယ်4,200ပဲကြံပါတော့နော်အရောတက်လည်းမပါဘူးရွှေဘိုးတီးတီးပေးရတာကျွန်တော်လည်းဒါလေးပဲကြံတော့တယ်နော်ဒါလေးပဲကြံပါတော့နော်လာလာအများကြီးပါနော်မမတို့နော်မမဒီလော့ကတ်4,200ပဲကြံပါတော့မယ်ရှင်ဒီရွှေသားတွေကဆို4,200လော့ကတ်ကြံပါအောင်မယ်ယူရှင်နဲ့လူချက်ပေါက်မှာလိမ့်စာဖုန်းနံပါတ်အပြည့်အစုံပြောထားပေးပါရှင်อ๋อนี่ๆอ่ะทมิ้นซ่าบ่าวเนี่ยตะมี้เด้บายนาอุ้มแห่เก้ชื่ออ้าน่ะบาเลยเก้ลาพี่จนเราเนาะมีตาซุดิชื่อตะกาเปียวยายไม่อ่ะหมอกูจ้ะจนเราตะคาจ้ะอะหลูบ่เนาะตันเนสปิซิโอตะลอกไปได้ชื่อปะไปบาเก้ดีมา28ขนาดนี้ดีนกักก็ผุตั่มาเนาะจนเราดีนี่ตั้วเหวยดาไอ้ผุตั่มโกดีนี่ใส่นกักขับผู้ตั้วเหวยดาโห30ดีไปอ่ะบาเนาะใส่นกักขับผู้ตั้วเหวยดาผุตั่มโห30ดีတချက်ကြီးကိုတချက်ကြီးလေးတွေကိုကျွန်တော်တို့တွေဝယ်တဲ့ဟာတချက်ကြီးဝယ်တာ16သိန်းစီပေးရတချက်ကြီးကို16သိန်း5000တရည်ဒီပါပါတယ်ဒါတရည်ဒီစွန်းစွန်းပါပါတယ်နော်
တရေဒီဆုံးဆုံးပါတယ်သူ့ကိုကျွန်တော်တို့ရွှေဘိုးစိန်ဘိုးပဲတွက်မယ်ဆိုကြောင်းစိန်ဘိုးနဲ့ရွှေဘိုးပဲတက်သွားရပါတယ်18သိန်းမှာเนาะ18သိန်းနဲ့ရပါမယ်ဒါဖြူတန့်ဖြစ်ပါတယ်เนาะတစ်ချက်ညိတော့မဟုတ်ဘူးဒါဖွေးနေတာဖြူတန့်လေးပါဒါကတော့18သိန်းနဲ့ယူပါเนาะကျွန်တော်တို့18သိန်းမှာတရေဒီကို16သိန်း5000ပေးရပါတယ်เนาะဒီနေ့ဝယ်လာတရေဒီကို16သိန်း5000ပေးရပါတယ်ဒီလိုဖြူတန့်ကိုဒါတရေဒီပါเนาะတရေဒီတောင်ကနည်းနည်းပူကျင်ပါသေးတယ်နော်တရေဒီပါတရေဒီဆွန်းပါတယ်တရေဒီကို16သိန်း5000ရှိပါတယ်ရွှေဘိုးနဲ့18သိန်းပါနော်အလွန်တန်မှတန်ပါတယ်နော်တကယ်နော်ညလေး10သိန်းနဲ့ယူမယ်တဲ့နော်ဒါ10သိန်းနဲ့ယူပါမယ်တဲ့နော်ဆက်ပြပေးတာနော်ချက်ပေါက်ကိုလာခဲ့ပါမမမရရင်ဟိုကမဖြစ်လားချက်ပေါက်ကိုလာခဲ့ပေးပါတယ်လည်းချိုးပြပေးပါတယ်ဟုတ်ကဲ့ပြန်ပြပေးမယ်နော်ဘုံထွက်ပါဘုံထွက်ပါသမီးထွက်တဲ့ဟာတွေပြောပြလိုက်ဘုံတွေတောင်းချောက်ဆက်နေပါတယ်ဖုန်းဆက်လဲမစင်ညာမှာယူမဲ့လူတော့ရှိပါဟုတ်ကဲ့ပါဆွဲထားတဲ့ဆွဲကြိုးလေးကိုဈေးပြောပေးပါဦးနဲ့ဒီမှာပလဲဆွဲကြိုးပါ22သိန်းနောက်ဆုံးနဲ့ပေးထားတယ်နော်22သိန်းနဲ့22သိန်းနဲ့နောက်ဆုံးပေးထားပါတယ်ရှင်22သိန်းနဲ့ပေးတာ21နဲ့ရမယ်21နဲ့ရမယ်21နဲ့ရမယ်ရှင်ဦးမိုးဆွဲထားတဲ့ဆွဲစည်းဈေးလေးလည်းပြောပေးပါဦးနဲ့ဒီဆွဲစည်းဈေးလေးကကျွန်တော်တို့တွေဦးစားနေပါဒီဈေးလေးပြောပေးပါဦးနဲ့ပလဲကြိုးလေးပါนี่ก็มาชิดๆเนี่ยดิแท้ๆไม่อยากพูดเลยอ่ะล่ะ27เนี่ยยามเลยရှင်14เป็น2ปลายีบาเนาะหวยๆก้าวมาเลยရှင်27เนี่ยยามเลยเนาะปลาแน่ซ้วยเลยอ่ะ how much อ่ะปลาแน่ซ้วยอยู่ว่ะพี่อ่ะ10เต็งมา10เต็งมาดิปลาจูอ่ะนาวซ้วย22เต็งเนี่ยยาบาไปใช่ครับพี่ซัพไพรส์นี่ละบาไป27เต็งเนี่ยยาบาไปเนาะซ้วยจูอาชีเลไม่ရှိได้ป่าวရှင်ซ้วยจูเจียคุณน่ะอู้ซ้วยได้ซ้วยจูอ่ะอาชีอ่ะ24เล่มมาရှိอ่ะ9เต็งเนี่ย9000บาโอเคครับเจียกรานเนี่ยด้วยล่ะบา2.81 17เนี่ยกับกูนี่แค่เปลี่ยนปะไปบา17ล่ะ19ล่ะဆက်ရှင်းနဲ့မမကြီးဆက်ရှင်းနဲ့ကကညီမလုံးဝမအဲ့ဆက်ရှင်းကိုယူလို့လေမတန်ရင်လေပြစ်တာလွတ်တာပြစ်ပလိုက်ကျွန်တော်ဖြူသက်မှာကျွန်တော်နော်မစိန်ဝင်လက်ဆွပြပေးပါမယ်ဖြူသက်မှာမမရယ်နော်ကျွန်တော်ဆိုရင်ခုလေအဲ့လိုဟိုအမှန်တိုင်းပြောပြတာဗျာအဲ့လိုစိန်ကိုတန်တန်ကိုနည်းနည်းလေး4-5ရက်ဒီဝယ်ရေ4-5ရက်ဒီဝယ်ဈေးများလုံးအကြီးလို့3800ဘိုးကိုဝယ်မှတရေဒီကို14သိန်းလောက်နဲ့ရမယ်အဲ့ဒီ16သိန်း5000ကို3800ဘူးဝယ်ရမယ်တရေဒီကို14သိန်းလွန်လိုက်လို့ခေါ်တရေဒီကို14သိန်း5000နဲ့ရမယ်အဲ့ဒါကိုကျွန်တော်ဝယ်ရပါမယ်ဝယ်မှလူချင်းမင်းတို့ကို14သိန်း5000နဲ့တွက်ပြီးတော့ကျွန်တော်ကပေးရမှာဒီတိုင်းသာသွားဝယ်ရင်ကျွန်တော်ခုနပေါ့မရပါဘူး16သိန်း5000နဲ့ကိုဆိုရင်အဆင်မပြေဘူးဒီငကတ်တွေမှာထည့်ဖို့တော့ကျွန်တော်ခု3500 6600လောက်ကိုကျွန်တော်ရင်းရပါမယ်နော်ဟိုဟိုပြောမယ်ဆိုရင်တော့ဥစား14သိန်းလောက်ဆိုတော့ยีดี100ลောက်บ่เวมะเนาะยีดี100ลောက်เวมะฉันก็ไก่มาหมดยีดี100ลောက်เวยะบามั้ยเนาะเปลี่ยนมาดูลงนี่ไอ้สิ่งล็อกอวัยนี่เปลี่ยนไปแล้ว45ทิ้งตะมี้อดอเบล่ะ45ทิ้งอ่ะ45ทิ้งมาสิ่งอ่ะลงว่าอัถะๆเนี่ยลงว่าสิ่งอเป็ดป่ะชวยเจิงก็จ้ะเหรอ18อยู่มั้ยสุสุเล่เด้ဒီနေ့ကယူပါမြန်မာလေးရမ်းတန်တယ်နော်မြန်မာလေးမပြင်းကြိုက်တယ်လို့ပြောမတန့်ရင်ကြိုက်တယ်လို့ပြောနော်ဒါရွှေကြိတ်7ပဲနဲ့နှစ်ရွေးပါဒါက45တိမ့်ပါရှင်45တိမ့်ဆိုတာတိမ့်40နဲ့ရပါမယ်78ရပါပြီ78ရပါပြီဖြူတန့်ဖြူတန့်ငကလေးကိုစိန်ရတန့်ရင်ဒီဈေးရမ်းကြီးတယ်ဖြူတန့်ငကလေးရပါမယ်နော်အမဆွဲထားလေဈေးပြောပါဗာဆွဲထားလေဟုတ်ကဲ့နှစ်ဆွဲမိရတာရှင်ပလဲဆွဲသီးလေးဆွဲ20ရက်10သိန်းပလဲဆွဲသီးလေးက9သိန်းခွဲ6သိန်းခွဲနဲ့ပဲပေးထိုင်းကိုပို့ပေးပါရဲ့ထိုင်းပို့ပေးပါထိုင်းပတ်နဲ့လည်းရှင်းလို့ရပါတယ်ထိုင်းပို့ရဲ့ကိုရီးယားပို့ရဲ့ပြီးလို့ရှိရင်မလေးရှားဒူဘိုင်း UK US အကုန်ရပါရဲ့ပို့လို့ရတဲ့နိုင်ငံအကုန်ပို့ရဲ့ဒါ45တဲ့ကိုသိန်း40နဲ့ရပါမယ်ရှင်စိန်သုံးကအပြည့်အထက်ဒီနဲ့ပါအဲ့လေရတဲ့ဆယ်ပဲကြော်ပါပါရဲ့အဲ့ဆိုမနေ့ပြန်ဆိုကုန်ပြီနော်ဒီလော့ကက်လေးကြာရင်ယူရပါရှင်ဒီလော့ကက်လေးက6သိန်းခွဲတဲ့တပါဆွေက9သိန်းနဲ့မဟုတ်ဘဲနဲ့6သိန်းခွဲနဲ့ပဲယူလိုက်ပါအဲ့လေက6သိန်းခွဲနဲ့ပဲယူပါရှင်ရွှေတီးတန်ကြိုပြအကို 80k နဲ့လိုချင်လား15ပဲရလိုချင်တာလားမသိဘူးရှင်ပြပေးပါမယ်ဒါလေးက6သိန်းခွဲနဲ့ပဲယူပါရှင်ခုနကပြင်မဝက်လက်ဆွတွေမေးလို့ပြပေးမယ်နော်တန်တာပြန်ပေးဦးမယ်နော်တန်တာလေးတွေပေးပါဦးမဝက်လက်ဆွတွေပြောပေးမယ်လက်ခက်လေရလက်ဆွတွေကပလဲဆွဲသေးနှစ်ဆွဲယူတယ်နော်
ရွှေချင်က4ဘက်နဲ့2ရွေးပါဒါ28သိန်းပါရှင်ဒီဆွဲလေးခုနနဲ့ဆွဲလေးပြနောက်ပါတော့ရိုက်နေဒါလေးရလေနမရောင်းစေးတွေ့ရတော့28သိန်းပါအဲ့ဒါကိုညီမကဘလောက်နဲ့ပြေးမလဲဆိုတော့22သိန်းနဲ့ပဲယူပါဒါလေးကို22သိန်းနဲ့ပဲယူပါရှင်ตัวอเลสิงค์ก็เลยตะลงจี้จี้เลยเนาะเบี้ยหน้าสิงเตี้ยนี่ยันท่าบาเดี๋ยวนี้อ่ะ22ตึ้งเนี่ยไปอยู่บาดีแต่แต่ชวยอ่ะละสอกชวยจิง3เบ้6ยูเนี่ย2พอยต์บาถ้าจะตึ้ง20บาตึ้ง20โหจะ18ตึ้งเนี่ยไปอยู่โอเคบามะม่าเยซุซุเลียะ18กูไม่สิทธิ์ท่องเนาะมะม่าสิเสียไม่รู้ไปทาไปเด้เนาะเจซุจิมาเยปะเลซวยที่2ซวยอยู่บาดีบักก็18ตึ้งดีบักก็22ตึ้งเนี่ยมาเลยคุณน่ะใส่ซู้ลงหมอกูကိုကလေလုံးဝ330ကို28ချော့ထားတာ25လောက်ဆိုတအိုင်းများွာနည်းနည်းတော်တော်များသွားတယ်စစ်တာဒီမှာအပြည့်လေးတည်းရှိရနော်တမီးဒါကြတော့ဟွာပါတော့ခုံးပေါ်မှာလုံးဝအပြည့်စိမ့်အပြည့်နေပါရန်လာဒါကြတော့ရွှေချိန်က4ဘက်တရွေ8ပွိုင်မှာ320ပါဒါကလည်း18သိန်းနဲ့ပဲယူပါရှင့်ရှော့ပြီရှော့ပြီတမီးရှော့ပြီဒါ18သိန်းဒါ18သိန်းဒါ22သိန်းပါအလဲဘလို့လဲတတ်မှတ်တာစိန်တယ်တွေရဆိုလို့ရှင်အလဲစီးတို့အယောင် 4% နဲ့ရပါမယ်ရှင်ဒီလိုဗဒံများတွေနီလာတွေကိုမှကြောက်ထည်ကြီးပဲဆိုလို့ရှင်တော့ fight တန်းနဲ့ရပါမယ်ဒီလက်စွပ်လေးကိုကျွန်တော်ကသူတို့ရောင်းသေးတွေပြောရှင်မှာကျွန်တော်က surprise ဈေးလေးလာပါမယ်18သိန်းပေးတာ18သိန်းနဲ့တော့ထပ် short ပေးပါမယ်ဒါရောင်းသေးလေးကိုထပ် short ပေးမယ်ဒီထဲမှာနော်ဟိုတသိန်း short ပေးပါမယ်နော်ကြိုက်တာယူတသိန်း short ပေးပါမယ်တမီးလေး short ပေးအဲ16သိန်း16သိန်း23သိန်းနဲ့ရပါမယ်16 16 23 23ရပါမယ်။ဒါလည်း16 23နဲ့ရမယ်။ဒါလည်း16 23နဲ့ရမယ်။ဒီလက်ခက်လေးကစိန်လုံးဝအပြည့်ရတော့ဟွာရမယ်နော်။22 23နဲ့ရပါမယ်ရှင့်။15ဘက်ရေကျိုးဝယ်ဟုတ်15ဘက်ရေကျိုးအရင်ပြပေးလိမ့်မယ်နော်။ ADK ရေကျိုးကိုခဏနေပြပေးပါမယ်။ငကပြပေးပါ15ဘက်ရေကျိုးလေးယူပေးပါအောင်နော်။ကျိုးပြမှာငကပြကျိုးလေးပြပေးလိုက်ပါကျိုးလေးစက်ပဲကျိုးနေပါကျိုးလေးပေးအောင်ကျိုးဒီဘက်ကိုလားအန်ဒီဘက်ကိုလားဘယ်နဲ့ပဲကျင်တော့လို့ရှင်တာလည်းမသိဘူးရှင်15ပဲကျိုးလေးရလေခေါင်းပေးကျိုးပေးအခုဒီကျိုးကကြတော့ရွှေချင်းအတင်က3ပဲနဲ့3ရွေး4 point ရှိပါရဲ့အရော့6ရွေးနဲ့ပေါ့ရှင်4ပဲတရွေးနဲ့4 point ပါရှင်တုတ်လေးတော့ပေးပို့ခဏလေးတော့ညီမစီးတော့ပေးမယ်15ပဲကြာလေဒီနေ့ပေါက်စင်းနေဒီနေ့တွေ့ရတာပေါ့လားနည်းနည်းတော့ကြာပါတယ်ခဏလာဆောင်ပြပါတယောက်ကင်ပေးပါလားဘလဲဆွေးတီးပေါ့ဘလဲဆွေးတီးလေးယူမယ်နော်21ကတဲ့အလဲစိန်အကြီးလားရှင်ဒါ39000နဲ့9000နဲ့ရပါမယ်21ကအလဲစိန်ကြီးလားအလဲစိန်ကကြီးပါရဲ့ဓမ္မကကြီးပဲအဲ့ဒါလည်းသိချပြပေးမယ်ခုနညီမပြလိုက်တဲ့ကျိုးလေး39,000ပါရှင့်တမပါငွေရတဲ့ဗဒနေကြာစိန်နဲ့နော်ဒီမှာကြည့်ပါနှစ်နှစ်ကြာအမြတ်ရပါလေကွာပါရဲ့နှစ်နှစ်ကြာအမြတ်ဆရပါပြီ200ကိုင်တုံးပါဈေးခုန်တက်သွားရင်ခုန်တက်တို့ပေးပါမယ်ဈေးခုန်တက်သွားရင်ခုန်တက်တို့ပေးပါမယ်ဘောင်ချာနဲ့မဝယ်ပါဘူးနော်ဈေးခုန်တက်သွားရင်ဘောင်ချာနဲ့မဝယ်ပေးပါဘူးကာလာပေါက်ဈေးနဲ့ဝယ်ပေးပါမယ်ပေါက်ဈေးတိုင်းဝယ်ပေးပါမယ်နော်ဒါလေးက39,000ပါရှင့်စင်ကာပူပို့ကဘလောက်ပြရမလဲတော့39,000ပါ။အာရောအမတို့အကိုဝယ်လိုက်တဲ့ပစ္စည်းတန်ကို80%နဲ့တွက်ပြီးရောလုပ်ပြရပါ။ဘလောက်တန်ကို6ဘဲ6ရင်5ပွိုင်။6ဘဲ6ရင်5ပွိုင်။6ဘဲ6ရင်5ပွိုင်ပါ။ရှုပ်ကုန်။ဘလို့ဒီနာကတ်နေပါဗာရေးမာတယ်။နင်ဗာရေးမှု။นี่ดูไปดันทําตะลงหลบอยู่ไอ้เนี่ยมันก็อติชื่อดิพวกโอเคป่ะอเมริกันโอเค6 5ป่ายป่ะตายอ่ะเบยอ่ะแม่เบยอ่ะมาတော့ช่อลูกไม่တော့อูเนาะคุณน่ะပြောซีเนี่ยနောက်ซုံးซีပါပဲเจซุติมาเลยอาไปได้ด้วยเนาะช่อไม่ช่อป่ะเนี่ยเนาะมาเนาะနောက်ซုံးไปได้ล่ะตัดไหนซုံးช่อไปได้เลยช่อเมียสิไม่เอาช่อไปได้เลยเนาะสิทธิ์ชั้นไม่รู้ช่อไปได้สิทธิ์ชั้นไม่รู้ช่อไปได้เลยเนาะมาเนาะจนว่านิพพานกูဆိုရင်จนสั่นนิพพานกูตะคุ้นใสကျန်တာဘမပြီမှာနိဗ္ဗာန်ကုံတခွန်းဆိုင်ကျွန်တော်တဆိုင်ပဲရှိပါတယ်စိတ်ချမ်းသာအောင်ယူကြပါအလကားအချိန်လေးစစ်ဖို့လေအချိန်လေးမကုံအောင်လို့ကျွန်တော်ကလေနိဗ္ဗာန်ကုံဘမပြီမှာတခွန်းသေးသောဆိုင်နိဗ္ဗာန်ကုံဆိုင်တခုသေးသောဆိုင်ကျွန်တော်တဆိုင်ပဲရှိပါနိဗ္ဗာန်ကုံဆိုင်ဆိုတိုင်းချစစ်စရာမလိုအောင်လို့ကိုကျွန်တော်တို့ပေးထားပါတယ်လို့နော်စစ်စရာမလိုအောင်ပေးထားပါတယ်ဒီဘက်ကတစ်ဖက်ကလိုင်းရကြာ
โอ้ยเนี่ยเนี่ยโกตังโกตังชื่ออ่ะเนี่ยอะไรตะนี้เนี่ยๆโกเบ้จ่อละโกเบ้จ่อคลีมะเนี่ยนี่งาเฉิงเผื่อไล่เนี่ยก๊อกแยกไปซี้ลั่นเผื่อไปแล้วตะมี้อะไรนี่ควินมาตะมี้โกเบ้งะตะยวยงาตะมี้รู้ว่ามงวินเนาะอภิรู้ว่าไส้ซู้อ่ะตะมี้รู้ไม่ตัดลียัดเนี่ยสะโกเต็งโกตังมาရှင်สะโกเต็งโกตังมาจะจูเลยจะจะจูอ่ะลอลอเสร็จลงถ่าอกนี่รู้ป่ะจนรู้ว่าใส่เนี่ยเนี่ยดิต้วยพี่ผู้ยองไปดาผิดแต่ด้
22 သိန်းပါရှင်။ဘလဲကျွာ22သိန်းပါရှင်။ဘလဲကျွာ22သိန်းပါရှင်။တမီးလေးကထားလား။တမီးလေးကမှမတက်ရဘူး။22သိန်းပါရှင်။ထွက်ပြီပဲနော်။ကောက်ကွေးကိုင်တော့22သိန်းပါလို့ကျင်းတဲ့တမီး။ဒီမှာကောက်ကွေးတစ်ခုရှိတယ်။များလက်စော့။ဟုတ်ကဲ့။22သိန်းပါရှင်။ဒါ14ပဲရေပါနော်။14ပဲ2ပြားရေ။ဒါ14ပဲ2ပြားရေပါ။ဘလဲကျွာတမပါ။စလီပဲစလီပဲယောက်ျားလေးဝတ်တဲ့ဆွဲကြိုးလေးပြပေးပါဦးဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါလေးယောက်ျားလေးဝတ်လို့ရတယ်ရှင့်ဒါလေးယောက်ျားလေးဝတ်လို့ရပါတယ်ယောက်ျားလေးဒါလေးယောက်ျားလေးဝတ်လို့ရပါတယ်ခင်ဗျာဒါလေးယောက်ျားလေးဝတ်လို့ရပါတယ်နော်စိန်ဘုံလက်ဆက်တဲ့ထားပြီးလုပ်ပေးပါဦးနဲ့အိမ်သူကအရန်ကြိုက်တတ်ပါရဲ့တဲ့ဟုတ်ကဲ့ပါရှင်စိန်ဘုံလက်ဆက်တွေသူကိုကြိုးရပြပါဟိုမှာကြိုးတိုက်ပါဟုတ်ကဲ့ပါဟုတ်ကဲ့ကျိုးလေးတွေပြလိုက်မယ်ရွှေချိန်လေးတွေနဲ့မက်ဆန်ဂျာမှာတစ်ချက်မေးပေးပါကျိုးလေးတွေသွားရင်လေမက်ဆန်ဂျာဆိုပို့ကောင်းပါတယ်ဒီထဲမှာတက်စာမက်ဆန်ဂျာကောင်းပါတယ်ဟုတ်ကဲ့ရိုက်မယ်ပြောမယ်နော်ဟုတ်ကဲ့ပါမေးလို့ပြပေးလိုက်တယ်နော်ဟုတ်ကဲ့ပါမက်ဆန်ဂျာလေးကိုကြွပေးပါရှင်ဟိုကျိုးတွေကြရင်လေကျိုးရောင်းရတာနဲ့လေကျွန်တော်အမှန်တိုင်းပြောတာပါကျိုးရောင်းရတာနဲ့စာရင်ကျွန်တော်မှဘာပြဿနာရှိလဲဆိုတော့မက်ဆန်ဂျာမှာပြခံလိုက်တော့မက်ဆန်ဂျာပြပဲကျိုးရောင်းဘာပြဿနာရှိလဲကျိုးတွေကြတွေ့ရတာကြတော့လေဟိုပြတာကြတယ်ခေါက်ခေါက်ဝါတယ်အားနာလို့လည်းဆိုရှိသေးလားမြားလဲဆိုတပိအုံးစံကျိုးပါလေလေးဘဲတရွေလေးပွားတဲ့တွက်ပေးလိုက်ပါတစ်ချက်စုမေးလို့လေးဘဲတရွေလေးပွားအုံးစံကျိုးဒီပရက်ဆာဒီလေးဆွေးဒီလေးပေါ့ဒီပရက်ဆာဒီလေးပို့ပေးလာပါနော်ဟုတ်ကဲ့ပါ6000နဲ့9000 9000နဲ့9000ပါတဲ့နော်ခဏစုကိုလှမ်းပေးလိုက်လို့နော်ပြောဖြည့်ပေးလိုက်တယ်ငါကမေးတယ်တဲ့ဗရမားချက်ရှိလားရှင်ဖြည့်ပြီနော်ဖြည့်ပြီဒါနေတိုးကျိုးပုံစံမျိုးလေးပါဒါလေးကခုနအန်ဒီဘရွှေချိန်နဲ့ဆိုရင်လေးဘက်တရွေးကြော်ဆိုလို့ရှိရင်တော့9သိန်းနဲ့9000နဲ့ရပါမယ်ရှင်။ကျောက်လေးကိုကြွပါမယ်။ဗရမားချယ်ရှိတာဗရမားချယ်ကနဂတ်လိုချင်တာလားလက်စွပ်လိုချင်တာလားရှင်။တလုံးနဂတ်လေးရှိလားအင်းရောင်ငွေချေရလားအင်းရောင်ငွေချေရပါတယ်တလုံးနဂတ်တွေကလည်း3သိန်း3သိန်းခွဲအဲ့ဒါလေးရှိပါမယ်ရှင်။ခုနရွှေသားမေးရလေးတစ်ချက်ပြပေးလိုက်မယ်နော်။ဒီရွှေသားလောက်ကလေးကကျော်4သိန်း2000နဲ့ရပါမယ်။အဲ့ဒီ4သိန်းနဲ့2000ပါငကပြပေးပါရဲ့ဟုတ်ဟုတ်ကဲ့ပါငကလေးတွေပြပေးပါတော့မယ်နော်ဟုတ်ကဲ့ပါနော်ကဲရပြီကျွန်တော်ငကလေးတွေပြပါတော့မယ်နော်ငကကိုကျွန်တော်ဒီဘက်မှာခုန4လုံးတွဲလေးရှိတယ်ဘယ်ရောက်လာလဲမသိ4လုံးတွဲဖြူတန့်လေးပါကျွန်တော်ပြဖို့ချတာတယ်4လုံးတွဲဖြူတန့်လေးတွေပြပေးပါမယ်မိတန်တန်လေးတွေရှာပေးပါအောင်ဟာလေးလုံးတွဲလေးဖြူတန့်လေးဘယ်ရောက်သွားအော်ဒီမှာလေးလုံးတွဲဖြူတန့်လေးပါနော်လေးလုံးတွဲဖြူတန့်လေးကိုပြပြီးတော့ကျွန်တော်ဆွဲတင်ပါမယ်နော်ဈေးလေးဆွဲတင်ပါမယ်လေးလုံးတွဲဖြူတန့်လေးတို့ပြပြီးတော့ဈေးလေးတွေပြပြီးတော့ကျွန်တော်တို့ဒီဘက်မှာနော်ကဲအရန်တန်တဲ့ဖွေးဖွေးလေးနဲ့မှာနော်တန်တန်လေးတွေဆက်ပြပေးပါမယ်လို့14သိန်းနော်18သိန်းကို14သိန်းနဲ့ပေးပါမယ်18သိန်းကို14သိန်းနဲ့ပေးပါမယ်18သိန်းကို14သိန်းနဲ့ပေးပါမယ်ခဗျ18သိန်းကို14သိန်းနဲ့ပါဖွေးတန့်မှာဖြူတန့်မှာအဲ့ဒီဟာမဖြူတန့်ရင်လွတ်တာပြစ်ပလိုက်ဖွင့်တန့်နေမတန့်နေဘူးဆိုရင်လွတ်တာပြစ်လိုက်ပါကျွန်တော်တို့တာမန်အိန္ဒိယကျင်ကျင်ပြူနဲ့တခြားစီပါဖြူတန့်လိုင်းနဲ့ရပါနော်ကျင်ပြူနဲ့တခြားစီပါဖြူတန့်လိုင်းနဲ့ပါနော်ကြီးလိုက်တယ်ဆိုတာဖြူတန့်မဟုတ်ရင်ကျွန်တော်တို့ကအစတရားပြန်ရောပါမယ်ဒါဖြူတန့်နေပါနော်ကျွန်တော်ဒီတန့်ဒီဖြူတန့်လေးကျွန်တော်တို့တွေ16လုံးစီးပါနော်သူက16လုံးစီးရည်ဒီဝက်ဆိုတော့ဖြူတန့်ဟိုနော်သူဆိုရင်ကျွန်တော်တို့18သိန်းမှာရှိပါ18သိန်းတဝက်ဆိုတော့9သိန်းရှိတယ်နော်ရွှေဘိုးနဲ့ဆို14သိန်းမှာနော်ရွှေဘိုးနဲ့ဆို14သိန်းမှာနော်အရန်ဖြူတန့်ပါတယ်ရွှေဘိုးနဲ့ဆိုရင်ကျွန်တော်အရောတဲ့လက်ခမပါပါဘူးခင်ဗျာအရောတဲ့လက်ခလုံးဝမပါပါဘူးဒါလေးအရန်တန်ပါတယ်ကဲပလဲဆွဲသီးလေးခုနနော်သမီးလေးပလဲဆွဲသီးဘယ်လောက်လဲသမီး18သိန်း
สักคนหนึ่งได้มาเย็นแต่มาเลยเนาะปลาเลสเซอร์ที่อ่ะชุยโบดิเจนโรรูชุยโบดิโอซาชิบาร์เลยเนาะชุยโบดิเจนโรรูดิสังอาเดินชิบาร์เลยเนาะปลาเลสเซอร์ที่สังอาเดินเนี่ยสักเจ้าเดินจ้าเลยมาชิบาร์เลยปลาเลสเซอร์อยู่สักคนหนึ่งได้เนี่ยบ้านเนาะโอเคสักคนหนึ่งได้บ้านสักคนหนึ่งได้มาเนี่ยเดี๋ยวฉันเอาเปลี่ยนยาไปบ้าโอ้โอเคบ้าปลาเลสเซอร์กูไปจะจูเล่เชนเยอะเลยเปล่าอยู่บ้านเลยเจนโรงาอยู่บ้า งาอยู่บ้าโยเรเนาะโยเรเนี่ยงาอยู่บ้าโอเคบ้าเกลาบีกรอจูรีเปลี่ยนบ้าบ้ากรอจูรีกาเนาะโอเคบ้ากรอจูรีนะกรอจูรีบ้าเนาะคุณเนี่ยไม่ใช่ แต่กรอจูรีเปลี่ยนบ้าเลยว่ะจะน้องเขาว่าชีรู้ป่ะไม่เคยเขาเลยสุขกันในนี้ละไม่เคยรู้ป่ะโอเคกรอจูรีก็นั่นแสนเนี่ยแต่ตีเนี่ยไปได้ละเนาะตอนที่วันตอนที่ดูละตอนที่ดูได้ป่ะตอนที่วันเนี่ยไปได้ป่ะเลยเนาะตอนที่วันเนี่ยไปได้ป่ะเลยเนาะโอเคป่ะตอนที่วันเนี่ยไปได้ป่ะเลยเนาะตอนที่วันเนี่ยไปได้ป่ะเลยเนาะที่เป็นมาป่ะ ที่เสดีดีนักเกลียอาโอซานเนี่ยบ้าเนาะนักเกลียอาจินโรรีเนาะสเลดีเนี่ยบ้าเนาะนักเกลียอาสเลดีมาที่เป็นเราเกลียอาสักเช้าดีเนี่ยบ้ายันลาบ้าเลยเนาะตัวยินโรรีเลยยาบ้าเลยเนาะยินโรรีทูเมสุเลยยาบ้าเลยยินโรรีเจดีจินโรรีไปได้บ้าไหมช่วยทัดเทวีด้วยยินโรรีเจดีรูไปได้บ้าไหมยินโรรีสุเลยยันลาบ้าเนาะ ยันลาบาร์ยินดูเลสูเลยยันลาเลยที่มาจีบบ่าวเนาะเจ้าตัวที่มาเลยขมิ้นยินดูเลสูเลยยันลาบาร์เลยเนาะโอเคยินดูเลสูเลยถ้าจะวิลูกวิไลบาร์เมย์ยูเมสูเองเนาะยินดูเลสูชีริถ้าจะวิลูกวิไลบาร์เมย์ขมิ้นโอเคโอเคลาบาร์บีขมิ้นเอาเถอะเลสูเลตังกุลิกุลเลดิมาตังกุลิสิงตังกุลิกุลเลดิมาขมิ้น สิงตังกุลีตะกุลเลดิมาขมิ้นสิงตังกุลีตะกุลเลดิมาขมิ้นสิงตังกุลีเลดิงเนี่ยยามาเมย์เนาะมีแต่หน้าที่ที่ไปบอกที่แฟนผมมาติดเดียวเนี่ยที่แบบก็ป้องเลยอยู่ทั่วทั้งหมดปีที่ยามีชิวเพี้ยนเนาะยันแต่หน้าที่เปล่าปีที่ยามีชิวเพี้ยนโอเคป่ะที่มาโอ้ยันแต่เนี่ยจะน้องผัวทั่วทั้งหมดจะน้อง สิ่งนี้ดีป่าวอะไรสิ่งนี้ดีปีเนี่ยบ้านเนาะจันโอสิ่งนี้ดีปีเนี่ยนักการีกูมาสิ่งนี้ปีเนี่ยนักการีกูจันโอรู้ดีที่ว่ามาเปล่าเนี่ยยามเลยสุดเนาะช่วยจริงเลยลาตัวอะไรนักการีสุดเลยดีป่ะเนาะเสด็จเสด็จกูจันโอเปล่าเนี่ยไปไล่มเลยสุดเนาะสตงเดินยาวหน้าบ้านเนาะยังเสด็จชิบาร์เลยถ้าเลี้ยวจันโอ กูดิ้งเนี่ยปีบาเมฆมีอ่ะกูดิ้งเนี่ยปีบาเมฆกูดิ้งเนี่ยปีบาเมฆเนาะกูดิ้งเนี่ยยาบาเมฆเนาะกูดิ้งมาขมีอ่ะกูดิ้งเนี่ยยาบาเมฆเนาะนักการเลสุลีกูดิ้งเนี่ยยาบาเมฆยี่ดิ้งเนี่ยดาวช่วยดาวแล้วก็การช่วยเจงันนับเป๋วะลีดิ้งเนี่ยดาวนับเป๋วะเช่นนับเป๋ดีบะเช่นเลสีดูอายังโฟบานอายังโฟบานเสียมะดีไอ้ดีเกย์ช่วยดาวโซลูชันเนาะคนสังอาบะเช่นเลสคนเนี่ยอายังสังอายากันเนาะมาเจ้าเทเลโซลูชันเนาะไ
ောက်စီတိုက်ပြန်ဝင်ပြီးပါရဲ့ရှင်တကယ်အယောတက်မပါပဲနဲ့ညီမတို့တပိတာဆိုရင်ဖိုက်တန်းနဲ့ပြန်ကောက်ပြီးပါရဲ့မောလည်းမြန်အင်ရငွေချေရပါရဲ့ရှင်ကဲဒီလက်စွပ်လေးတန်တန်လေးတွေဒီဆွဲပြလိုက်ပါညီကဒီကငါးသိန်းညီလက်စွပ်ရရစွပ်ရှိသေးလားညာတဲ့ဆိုညာတဲ့ဆိုမရှိဘူးဆုံးသေး5သိန်း9သိန်းတော်ကြောယူမယ်တဲ့ချက်ဖောက်ကိုသွားပေးပါနော်9သိန်း8သိန်း9 8သိန်း9သိန်း5သိန်းပါလက်ခက်လေရ8သိန်းလက်သက်ကြွယ်က5သိန်းလက်တန်းကလက်ခက်ဒီဟာက8.5 8.5 8.5ကိုတမီ5000စီလောက်လျှော့ပေးလိုက်8.5တော့9သိန်းခွဲ6သိန်းခွဲ4သိန်းခွဲရပါမယ်ခဏသိန်းရယ်ခဏသိန်းခွဲ8ခဏသိန်းခွဲ6သိန်းခွဲ4သိန်းခွဲကတော့ကျိုးယူမယ်တဲ့နော်ချက်ဘောက်ကိုတောက်ပြပါရှင်ခဏသိန်းခွဲ6သိန်းခွဲ4သိန်းခွဲပါရှင်ခဏသိန်းခွဲ6သိန်းခွဲ4သိန်းခွဲပါ27လက်စုပ်လေးချက်ပြရွာဟမ်27လက်စုပ်ဘယ်လို27လဲဒီအလေးလက်စုပ်ဒါလားမပါနေမ
ဟုတ်ဖွေးစရာဖွေးစွန့်နေရလေတန့်လေဖြူတန့်ပါလေကောက်ပြရပါလက်ကောက်လေးတောက်ကြနေမှာရမယ်ရှင်ဖြူတန့်ပါလေလူချင်းပြောခုနလက်စုပ်ကဖြူတန့်ပါကျွန်တော်ကဒီမှာလေဖြူတန့်လေးတွေနေလေဟိုကျင်ဖြူလေးတွေနေခွဲရောင်းကျင်တယ်ခုနပြလိုက်တော့ဖြူတန့်နဲ့ကျင်ရောပါတယ်ကျွန်တော်ခုနအဲ့ဒါလေးယူတဲ့တူတန်နဲ့နော်ဖြူတန့်လေးပါဖြူတန့်လေးပါကျင်ဖြူနဲ့ဖြူတန့်တွဲခွဲလိုက်တော့ဟိုဒါဖြစ
ီနဲ့ရွှေကလေကျလို့ထုပါလေ3မိနစ်6ရေတမတ်ရှိပါလေရွှေတမတ်ပါဟုတ်ကဲ့ယူရပါလေလောကပြပါဟုတ်ကဲ့ပါဟုတ်ကဲ့ကဲ့လေးခွဲလက်စို့တေချာပြပေးပါဟုတ်ကဲ့ပါနော်လေးခွဲလက်စို့ဟုတ်ကဲ့ပါနော်ဒါလေးတစ်ချိန်ပါနော်ဒီခွဲယူပါသမီးလေးဒါလေးတစ်ခုတော့တခုရောင်းခွဲလက်စို့ကဒီမှာဟုတ်ကဲ့ပါလေးခွဲလက်စို့ကဒီမှာပါစိန်၄လုံးပါပါရဲ့လက်တိုင်းနည်းနည်းသေးရင်တော့ပိုကောင်းတယ်နော်လက်တိုင်း၁၂လောက်ဆိုလက်ကမပြကြဘူးလားလက်တိုင်း၁၂လောက်ဆိုမဆိုးဘူးပေါ့နော်ကတော်ကျိုးယူလိုက်သူချက်ပေါက်မလာသေးဘူးနော်လိုချင်တဲ့လူရှိရပါဦးမယ်23သိန်းနဲ့နောက်ဆုံးပေးထားတာပါရှင်ဘူးဆန်ဆန်လေးပါနော်တပည့်ငကထက်ပြမလားဟုတ်ငကထက်ပြဒါလေးဒီမီလေးဖေးကိုနင်းနေအောင်ရှော့ပြီးပါဒါခွန်၈လောက်တန်5တန်ငကတွေတွဲရတပည့်အန်ဒီတင်ပေးမယ်တပည့်ပြဟုတ်ကဲ့ပါဒါတော့အဆုံးပဲကဲဒီလက်စုပ်လေးကကျွန်တော်တို့ဈေးလျှော့ပေးပါမယ်15သိန်းနဲ့ပေးပါမယ်ဒါလေးကလေကဒီကျွန်တော်တို့ငါးလုံးစီးဖြူတက်လေးပါဘေးကလည်းဖြူတက်ပါတယ်เนาะဘေးကလည်းအဖြူလေးတွေပါနည်းနည်းလို့ဈေးစင်းလေးတော့ရှိပါတယ်เนาะအမှန်တိုင်းပြောတာပါအလေကတော့ဖြူတက်လေးပါကျွန်တော်တို့เนาะသူ့ကိုကျွန်တော်16သိန်းနဲ့ရပါရွှေရတော့တမတ်ဆိုတော့တမတ်နဲ့ဟိုတမတ်ကိုနည်းနည်းလေးပဲယော့တယ်ဆိုတော့ तू ကနေရွှေရနဲ့8သိန်းမိုးလောက်ရှိပါတယ်เนาะရွှေ8သိန်းမိုးလောက်နဲ့ဆိုတော့အလေစိန်လေးကလည်းငါးလုံးစီးဆိုတော့16သိန်းပါ16သိန်းကျတော့15သိန်းနဲ့ပေးပါမယ်ဒါတွေကတော့တကယ်သမီးလေးလက်လေးမှာဝတ်ပြလိုက်ခန့်ခန့်ကြီးနေပါအရန်အလွန်တမားလှပါတယ်လို့နော်ခန့်ခန့်နဲ့အလွန်တမားလှပါတယ်နော်အမပါတရွှေရင်ကနစ်နေရပဲနော်စိန်လုံးပတ်ကြည့်တဲ့တခြားဒီဇိုင်းရှိပါရဲ့แชร์ก็เราเนี่ยดีนี่တော့အထွက်နေပဲရှင်ပြီးခဲ့တဲ့ live တွေတုန်းက၄ရက်ဆက်တိုက်ညွှန်တော့ channel ကတည်းကတော်တော်ကုန်တာလောက်ရှိနေပါပြီခုန channel ကလေးကတန်တယ်အရင်တန်တာကြီးဒါလည်းမတရက်ပဲခြားတည်းရဆို channel ကတိတ်တော့မထွက်သေးလို့ပါတော့ကနေ live လာဆိုလို့ရှိရင်တော့ဆုံဆုံလေးနဲ့ထွက်ပါပြီဘရောဂျူဘရောဂျူကြီးပြတ်ကောင်းတဲ့ channel ကတော့တောက်ကြနေလောက်ဆိုဆုံဆုံလေးနဲ့ရပါမယ်ရှင်ဟုတ်တယ်လက်ကောက်ကတအားမေးတယ်နော်လာရဲမေးတယ်လက်ကောက်ကရောက်ဆိုရှင်လေးခွင့်ပြတ်လေးခွင့်လောက်ခါတယ်ဘရောဂျူပြတ်ပါတယ်နော်ဟုတ်တယ်မနက်ကလေးနက်ကပြမယ်နော်ကတော်ကျိုးကပလဲကတော်ကျိုးပြခိုင်းနေရယူလားမယူပြနက်ကလေးကဒါလေးပြရတာလေစေသိန်းနဲ့ယူတလုံးနဲ့ဦးနော်ကိုသိန်းနဲ့ပလဲကတော်ကျိုးကယူမဲ့လူရှိပါတယ်ပြန်ပြပေးပါမယ်ကိုသိန်းနဲ့နော်ကိုသိန်းနဲ့မနက်ကလေးစပြပါနော်ဒီတလုံးနဲ့ကကိုသိန်းနဲ့မှာကတော်ကျိုးဒီလောလောဆယ်ကတော်ကျိုးတွေကတော့ပလဲကတော်ကျိုးပဲရှိပါအောင်ပဲဒါလေးက23သိန်းနဲ့နောက်ဆုံးပေးထားပါရောင်းစရာ24သိန်းပါရှင်လက်ကောက်ကလေးကပါရမယ်တစ်ချက်တော့ကြည့်ပေးထားပါနော်လက်ကောက်အရင်မင်းနေလို့လက်ကောက်တည်းကတမိလက်ကောက်ကလက်ကောက်ကနဂါးလောက်ပဲလက်ကောက်ပဲနဂါးပဲကျန်တော့မယ်နော်နဂါးနဲ့ဒီဟာနဲ့ရှိနဂါးရဲ့ကေစိန်ရဲ့ကေစိန်ထန်းချိန်လေးနဲ့အဲ့ဒါလေးပဲကျန်အောင်မယ်ကျန်တာအစ်စ်ကမြင်လို့ပါတန်းလန်းနေပဲရှင်ဒီကတော်ကျိုးကအရှည်အဖြစ်20မိနစ်လောက်ပဲရှိမယ်ရှင်အဲ့လေးကကြတော့23သိန်းနဲ့ပဲယူပါ15ပဲရွှေတန်းနဂါးကအော်ဒါလုပ်ပြီးပါတယ်ရှင်ဟုတ်မနုနုနော်အမမေးရကြတော့ညီမပလဲကတော့ဂျိုးလေးပြန်ပြပေးနေပါရဲ့ဒါလေးက23တိုင်းနဲ့ပဲမနုနုညီမယူလိုက်ပါနော်သူကအရန်တန်ပါလေပလဲကိုဝယ်မယ်ဆိုကရော်ဂျိုးကိုလုံမယ်ဆိုရင်အဲ့ဒါကရော်ဂျိုးလောက်ရတာအရန်တအရန်ကြပါလေကျွန်တော်ခုဒါလေးတွေကကြတော့ကရော်ဂျိုးလုံပြီးသားလေးတွေကတန်ပါတယ်နော်ကဲခြေနကက်အမကြီးခြေနကက်ကိုကျွန်တော်တို့နော်ဒီကမီးအားကောင်းကောင်းလေးနဲ့ပါကာလာလေးရောနည်းနည်းရှိတယ်โอ้สาบ่เนาะกาลาลีอ่ะแค่กาลาลีป้ามาลีวินเลยส่งลีဝင်ลาบีดาแม้ตู้เนี่ยแลสเตอร์ตะอากองเนี่ยเนาะเตยดีเนี่ยง้าบีหลอกดิชื่อบาเลยไซดีอ่ะแลจี้เดคุณน่ะมีบล็อกเนี่ยไปดาดาตะโก้เนี่ยไปดาล่ะเนาะไม่เพียงไม่ปะดาอ่ะบอกอ่ะดิไม่ปะดาแกโอ้สาเนี่ยไปดาล่ะบา26บาเจออําเภอตะแกยอมมา26บา26กูเจอดีนักแกลีอําជីจีนน่ะมานักแกลี26กูเจอ19 18เนี่ยไปบามั้ย26ကို18နဲ့ပေးပါမယ်မာကြီး26 4သိန်းနဲ့တန်းကွင်းလေးကရွှေချိန်ဘယ်လောက်လဲတန်းကွင်းနဲ့ရွှေချိန်လေးပြည့်တပဲကြော်ပါတယ်တပဲနှစ်ရွေးလောက်ရှိပါလေးချိန်တန်းကွင်းလေးရနော်ဟုတ်တန်းကွင်းမော်နီခုံးဖေးရတန်းလေ
တပဲပါလေးသိန်းနဲ့တန်ခွေနဲ့ရွှေချင်းတပဲရှိပါလေစိန်ဘိုးရွှေဘိုးလေးနဲ့ရောတဲ့တောင်မပါပါဘူးနော်ရွှေချင်းတပဲရှိပါစိန်ဘိုးရွှေဘိုးနဲ့ဘာမှမရှိပါဘူးနော်ရွှေချင်းတပဲရှိပါလေခုနကြားဝတ်လေးတော့ပြပေးလိုက်ပါလေတမားလေးတဲ့တန်ခွေရွှေချင်းတပဲပါနော်လက်ဆိုယောက်ျားလေးကိုလေသူဈေးနှုန်းလေးပြောပေးပါလားမမတို့အများကြီးဆိုတော့ဘယ်ဟာပြရမှာမသိဘူးတမားပါဒီငကတ်လေးက18သိန်းနဲ့ပါနော်18သိန်းနဲ့ပါရန်တန်ပါတယ်သူကတရေဒီကြီးနဲ့ငားပြီးတော့စိန်ဈေးတွေကလုံးမတမကြီးပါတယ်နော်စိတ်သေးလိုမတန်ကြီးပါလေเนาะတန်းတန်ပါလေဈေးတွေတားတန်လို့လေเนาะဝယ်ပါခဲဟုတ်ကဲ့ဒီနေ့ဒီကတ်လေးပဲမှာလေကတ်တစ်ဖက်ရှာနာကတ်ကလာတယ်တဲ့ဟုတ်ပါရဲ့လေးသိန်းတန်တန်းငွေရွှေကြာတပဲပါเนาะကျွန်တော်ကြိုးရအောင်ထောက်ပါပြီတော့တမိဒီလက်ဆုပ်လေးပြလာဒီလက်ဆုပ်ဒီချယ်လေးကတပဲတွေးနဲ့၄သိန်းမှာဒီချယ်လေးကတပဲတွေးနဲ့၄သိန်းမှာ၄သိန်းမှာရှင်3သိန်းခွဲနဲ့ပေးပါမယ်3သိန်းခွဲနဲ့ပေးပါမယ်ဒီချယ်လေးကတိုက်တဲ့လူကလူပါတော့နော်3သိန်းခွဲနဲ့ပေးပါမယ်ဒီချယ်လေးကို3သိန်းခွဲနဲ့ပေးပါမယ်တော်သိန်းစင်ဟာတန်ခွဲလေးယူရတော့မက်ဆန်ဂျာလေးသွားပေးပါ3သိန်းစင်ယူတဲ့ဒါလည်းမဟုတ်ဘူးဟာဆူလက်ကလေးလာလိုက်တာတမန်နဲ့သူမရတော့ဘူးเนาะချက်တော့ဘုရင်လာသွားလို့ပါလက်ဆုပ်လေးပြတော့သွားသွားလို့ပါကျွန်တော်တို့ကျွန်တော်ဒီလိုက်တွေဖုန်းနှလုံးနဲ့ကြည့်ရပါတယ်ဖုန်းနှလုံးနဲ့ဒီမှာဒါလေးကဟုတ်ကဲ့ပါဒီလက်ဆုပ်လေးက3သိန်းခွဲနဲ့ရပါမယ်ချက်လေးက3သိန်းခွဲနဲ့ရပါမယ်ဟုတ်ကဲ့ तू ကတော့ဗါလေစိတ်နည်းနည်းညံ့လို့ပါ3သိန်းခွဲနဲ့ရွှေဘိုးစိတ်မိုးလေးနဲ့เนาะဘာမှမရှိပါဘူးเนาะဟုတ်ကဲ့ပါကဲနောက်တစ်ခုဒါလေးပေးလိုက်ခဏခဏအဲဒါလေးဒါလေးဆိုတန်တယ်ဒီမှာလာလေးရွှေချင်း3ဘက်တက်ရွေး6ပွင့်14သိန်းပါဒီမှာလက်ထက်ကျွဲဟာ14သိန်းပါအဲ့ဒါကို10သိန်းနဲ့ပဲယူပါရှင့်14သိန်းကို10သိန်းနဲ့ပဲယူပါလက်တန်းက3သိန်းကွယ်ဒီဟာကားကြတော့10သိန်းပါ8သိန်းကို6သိန်းနဲ့ပဲလက်ခလဲလက်ခလဲက8သိန်းကို6သိန်းနဲ့ရပါမယ်အဲ8သိန်းကို6သိန်းနဲ့ရပါမယ်ဦးမလောက်ကဆွဲတီးအညီပြပေးပါ့တန်ခွေလေးရလားတန်ခွေကဘယ်လိုယူပါလဲသမီးတန်ခွေကမဖြူရပါပါလေမဖြူရပါလေမမရေထပ်ပြပေးဦးမယ်နော်ထပ်ပြပေးဦးမယ်ခဲ့ဒါလေးကတော့ခဏလေးဦးမသူပြအောင်ဒါက3သိန်းခွဲဒီဘက်က10သိန်းဒါက6သိန်းနဲ့ရပါမယ်ရှင်လက်ကလေးက6သိန်းပါရှင်လက်ကလေးက6သိန်းတွားကြတော့ပါပါနော်အိုးမြင့်မြင့်လေးနဲ့ဒီလိုစိန်တလုံးနဲ့မဟုတ်ပဲနဲ့စိန်အပြည့်နဲ့ပါမှာပါဒီအောက်ကကွန်းယူရလဲထူရေနော်東瓜有沒有切過過那個吧你吧你是吧你是啊你聽過了你聽過的你聽過的個困難的勒索的勒索阿普的脫脫來啦困難勒索的聽過的的的勒索阿普的的阿尼變อยู่哇然後地馬要要你聽過記嘛啦你聽過好比他們我話你變了東瓜的就切過抓去吧喏地來的奶奶奶記的ဒီအသေးလိုက်နေပြန်လာတယ်။လက်ခွေတခြားတွေ့ရပါဘူး။လက်ကောက်ကတော့တောက်ကြနေရမယ်လို့လက်ခလေကရွှေချင်းဘလောက်လဲမမာတယ်သမီး။လက်ခလေကရွှေချင်းလေးကခဏလေးရွှေချင်းကတပဲနဲ့6ရွေးပါရှင့်။ရွှေချင်းတပဲ6ရွေးပါတဲ့လက်ခလေရွှေချင်းလေးရ။လက်ခလေရွှေချင်းတပဲနဲ့6ရွေးပါခုန6သိန်းနဲ့ပေးရနော်။ဟုတ်တယ်သမီး။ဟုတ်တယ်ပဲယူလိုက်5ခွင်းနဲ့ပဲယူလိုက်ပါ။ပေးလိုက်သမီး။ဆို3ခွဲတယ်ပြန်လဲပြီနော်။လက်စွပ်3ခွဲတယ်။တန်ခွေနဲ့3ခွဲတွေပါ။ယူပါပါပြီနော်။လက်ခလေရွှေချင်းကတပဲနဲ့6ရွေးပါအဲ့ဒါဟိုဟွာနဲ့ပဲယူလိုက်တော့အနီးကဘလား9သိန်းကို6သိန်းနဲ့တော့ဒါ5သိန်းခွဲနဲ့ပဲယူလိုက်ပါဟုတ်တယ်သမီးပေးလိုက်5သိန်းခွဲနဲ့ပဲယူလိုက်ပါရှင်လက်ခလေက5ခွဲနဲ့ပဲယူပါဒီလက်သက်ကြွယ်ကကြတော့တော့30သိန်းပါရှင်တော့30ဝင်းကျင်လောက်တော့ကြမယ်နော်ဘာဖြစ်လဲဆိုတော့သူကအလဲချိန်လေးပါမယ်ပေါ်အောက်ဘေးချိန်လေးနဲ့တွဲသွားလို့ပါပြတော့ရွှေချင်းကကြတော့လက်သက်ကြွယ်ကရွှေချင်းက3ဘက်ကြော်တော့ပါပါရဲ့3ဘက်တက်ရွေးနဲ့6ပွင့်ရှိရဲ့ရှင့်အကြောင်းမို့လို့ဒါလေးကတော့30လောက်ရှိပါမယ်ဟာနီလာထူကြီးပြပါဦးလေအဲ့ဘက်ပေးထားတယ်မဟုတ်ဒီဘက်ပြန်ပို့လိုက်ခုနကတူပါနီလာအထည်ပြန်ထည့်လိုက်နီလာအဖြူကြီးဒီတော့မရှိဆွဲသည်အနီလေးမပြသေးဘူးလားနီလာလက်စွပ်အဖြူကြီးတွေ့ပြီဆွဲသည်ငါးခွဲယူလက်တိုင်းပြင်ပေးပါရဲ့ပြန်ပေးပါရှင့်လက်တိုင်းပြင်ပေးပါရယူမယ်ကဲဒီမှာဒါအရင်သွားလိုက်ငါးသိန်းလေးနဲ့ယူပါဒါလေးကတော့နော်၅သိန်းလေးနဲ့ပါဆိုသွားမလားချဲလေးလှလှချဲလေးပါ၅သိန်းနဲ့စီးစိန်ရှင်ရဟုတ်ညတော့ရွှေထွက်ဆိုင်ပြီးလုပ်ပေးရပါတမိငကားလက်ကောက်လေးရှိတယ်ငကားလက်ကောက်ပြီးခဲရွှေထွက်ဖြည့်ပြီးလုပ်ပေးရပါနော်ငကားလက်ကောက်ပြပေးမယ်နော်ငကားလက်ကောက်ရှိတယ်ဒီချဲ၅သိန်းနဲ့ခုန၅ခွဲဆို၅ခွဲအပူတန်ပါရဲ့
ူပါနော်အကုန်လုံးတက်ပါလေဘယ်ရလဲဂုံဂုံတေးတေးလေးဂုံတေးတေးလေးဂုံတေးတေးလေးခုနဖေးတယ်မှာဘာဘာကြောက်လဲဒါပါဒီမှာကြောက်မဟုတ်တာဟုတ်အစိန်ကြောက်တယ်တမိခုနပြတမိလက်ဒီယာဂုံတေးတေးလေးအနေထည့်ပြလိုက်တဲ့ဂုံလေးပေးလိုက်တယ်ဘာလို့ငါပြန်ပို့လိုက်ပြီနွယ်နေဒီပဲပို့လိုက်တယ်အားတော့ပေးရှာရဒီမှာရော့မက်ဆီအောက်တင်ပျောက်ပျောက်ဟုတ်ပြီဦးမခုနပြတာပါလည်းမသိဘူးဒါလေးဘဝလက်လက်ဆော်ယူမယ်လို့ချက်ပေါက်ကြွပေးပါနော်ဒါလေးကတော့ငါးသိန်းနဲ့ပါငါးသိန်းနဲ့ပါရွှေချိန်နှစ်ပဲရှိပါတယ်နော်ရွှေချိန်နှစ်ပဲရှိတယ်ကဲငါးသိန်းကိုရွှေချိန်နှစ်ပဲကိုဘယ်လိုချောင်းလိုက်တာလဲငါရောက်လာပြီရွှေချိန်ကဲလေးခွဲနဲ့ယူပါရွှေချိန်နှစ်ပဲကိုနည်းနည်းပါပါလေးပဲယော့တယ်နော်လေးခွဲနဲ့ယူပါလေးသိန်းခွဲနဲ့ပါနော်လေးသိန်းခွဲနဲ့ယူပါလေးသိန်းခွဲနဲ့ယူပါလို့လေးသိန်းခွဲပါနော်လေးသိန်းခွဲနဲ့ပါဒါမြရလေလားဟုတ်တယ်မင်းလေးသိန်းခွဲနဲ့ယူပါဒီမှာလက်စွပ်ထူထူထဲထဲလေးပါနော်လေးသိန်းခွဲနဲ့ယူပါထူထူနဲ့ထဲထဲလေးပါလေးသိန်းခွဲနဲ့ယူပါခင်ဗျာကျေးဇူးတင်ပါတယ်လေးသိန်းခွဲနဲ့နော်ဟုတ်ကဲ့ပါလေးသိန်းခွဲနဲ့ယူပါချက်ပေါက်ကိုတန်းတော့ surprise ပေးမယ်နော် surprise ပေးမယ်ခဏလေးပါနော်မြရလော့ကက်လေးနော်မြရလော့ကက်လေးဒီမှာမြရလော့ကက်လေးပါညာနဲ့စိန်နဲ့နော်ရှစ်သိန်းကိုတမီလျှော့ပေးလိုက်တရားရွှေချိန်ဘယ်လောက်ပါဒါလေးကရွှေချိန်ကကြတော့နှစ်ပဲ6ရွေးနဲ့တချမ်းပါပါရဲ့ဒါရှစ်သိန်းပါရှင့်ဒါ72သိန်းကိုရှစ်သိန်းနဲ့လျှော့ပေးတာနော်လေးကိုလေးပါခြေလေးပါရော့ဒါလေးအဆက်နဲ့သိန်းကို8သိန်းနဲ့ပေးထားပါဒါလေးကို8သိန်းနဲ့ပဲယူပါညနဲ့စိန်ပေးပါနော်ညအပြင်မှာတော်တော်လေးစိန်ပြီးတော့အရန်လှပါရဲ့ဘယ်လောက်နဲ့ပေးတာ8သိန်းနဲ့ထက်လျှော့ပေးလိုက်ပါစေ9သိန်းနဲ့ယူလိုက်ပါချက်လေးမှာနဂတ်ရှိလားချက်လေးမှာနဂတ်တော့မရှိသေးပါဘူး9သိန်းခွင်းနဲ့ပေးလိုက်9ညို့ရှိတယ်ဒါပြီးအဲ့လက်အားလေး9သိန်းခွင်းနဲ့ပေးလိုက်ဒါ9သိန်းကလုံးဝ surprise နော်အဲ့ဒီညလေးတစ်လုံးနဲ့နေကျွန်တော်တို့ဩစာလည်းရှိပါတယ်เนาะငါဟိုဥစာပေါ်တသိန်း2000လောက်တသိန်းခွဲလောက်ရှိပါအဲ့ညလေးတစ်လုံးနဲ့တယ်เนาะတသိန်း2000နဲ့တသိန်းခွဲကြားထဲမှာရှိပါတယ်နေလာခုံးပြပြီးပါဟုတ်ကဲ့ခေါင်းလောင်းတီးပါဟုတ်ကဲ့ခေါင်းလောင်းလေးကဒီမှာနဂါးလက်ကောက်မေးအမတပါဒီမှာနဂါးနှကောင်လက်ကောက်ပါဒါလေးကရွှေချိန်ကဘယ်လောက်ပါမလဲဆိုရွှေချိန်6ပဲ6ရွေး 8.0 ပါပါရဲ့ဒါကိုမှပုံမှန်ရောင်းစီးရတော့30ကျော်တယ်ပေါ့နော်30နဲ့5သိန်းလောက်ရအောင်ဒီ live ထဲမှာ29သိန်းနဲ့ရပါမယ်ရှင့်ဒီနှကောင်29သိန်းနဲ့ရပါမယ်နီလာခုံးပြပေးပါမယ်နီလာခုံးဒါ29သိန်းနဲ့ပါနော်နဂါးလက်ကောက်ပါဒီမှာပါဒီလိုလက်ကောက်နေပါရှင့်စိန်နေတယ်ပါပါရဲ့ဆွဲသေးအနေနဲ့ဆွဲသေးနေမင်းเนี่ยจ้ะဒါဆွဲသေးหนีတယ်ဖေးမှာဆွဲသေးဩဒီမှာလောရဲလောရဲဆွဲသေးပါဒီနီလာကော15သိန်းပါเนาะ15သိန်းကို10သိန်းနဲ့ရပါဟုတ်ကဲ့ရှားဝင်လက်စွပ်ပြပေးပါ4တန်းလေးပါဟုတ်အနေပြပေးမယ်เนาะရှားဝင်နီလာတန်း4တန်းပါရွှေချင်အဖြစ်3ဘက်ကြော်ပါပါမယ်ရှင့်ရှားဝင်လက်စွပ်3ဘက်ကြော်ပါမယ်5ခွဲ5ခွဲ5ခွဲဒီမှာဟုတ်အဲ့ဒါမို့အကွက်ဆုစီမှာလားဟာလားငါးခွဲထွက်သွားပြီနော်ဒီမှာပါဒါလေးရ10သိန်းနဲ့ပဲယူပါရှင်ဆွဲသေးနေပြမယ်နော်အရှင်ဆွဲသေးနေဒီမှာသမီးရပြလာဆွဲသေးအနေကြီးရနော်ဒီမှာသမီးရလားဆွဲသေးအနေကြီးရဒါနဝရကိုတက်ဆွဲသေးလေးပါ22သိန်း22သိန်းဝါနဲ့ပြပါမယ်14သိန်းနဲ့ရပါမယ်ရှင်နောက်ဆုံးစိတ်14နောက်ဆုံးစိတ်14သိန်းပါဒါလေးကနောက်ဆုံးစိတ်14သိန်းပါရှင့်ကျောင်းဝင်းလက်စွပ်ကလေအခုကဘလောက်တန်ဘလောက်များလိုချင်တာလဲမသိရှင့်ညီမပထမကတော့ပြသေး30ကျော်လေးပေါ့နော်ဘလောက်တန်များလိုချင်ပါလဲရှင့်ရာက14သိန်းနဲ့ရပါမယ်ခြေပြမင်းကလေးခြေလာယောက်ျားလေးခြေလာခင်သန်းလို့မင်းကလေးခြေမင်းကလေးခြေဖြစ်မယ်နော်ဟုတ်တိုင်မင်းအခြေလေးနည်းကြည့်ပေးတယ်နော်ကျားလက်စွပ်တမိတယ်မှာအဲ့မှာကျောင်းဝင်းကမနီလာတလုံးနဲ့နဲ့တည်တတ်မှာဆွေချင်းကဆွေချင်းက3ဘက်ခွနဲ့ရွေးชวยเจงก็3เบ้9ยูบา22ตังค์โห19ตังค์เนี่ยไปละดา22ตังค์โห19ตังค์เนี่ยยาบามั้ยရှင်ญาสวยดีเปลี่ยนปะไปมั้ยเนาะดา22ตังค์โห19ตังค์เนี่ยยาบามั้ยตะมาญาสวยดีเลยบา
မီဘာလို့ကျင်တာလဲခုနတမမြလေးပါနော်ခုနဘာပြရလဲမြန်းနဲ့စိတ်ပတ်လေးပါအရင်လာပါရဲ့မိန်းကလေးချေအေးမိန်းကလေးချေလေယူကဲဒါလေးလက်ချေပုံစံပြည့်ပြီပါဘာပါဒါဆက်နဲ့တဲ့ညီမ8သိန်းနဲ့ပေးထားရနော်ဒါလေးက8သိန်းနဲ့ရပါမယ်စိန်လေးရလဲပန်းမွှဲပုံလေးနဲ့ထပ်ထပ်လုပ်ပြီးရောမှာအလဲကနေမြတ်တလုံးလေးနဲ့ချင်တာဆိုလေအရင်လာပါရဲ့လေးသိန်းခွက်လက်စွပ်တေချာပြပဲလေးသိန်းခွက်လက်စွပ်ကခြေကတော့ရောင်းထွက်သွားပါပြီရှင်ကဲဒါကတော့8သိန်းပါ8သိန်းကိုတမီအဖေတို့ခုနှစ်သိန်းခွက်နဲ့ပေးတာမြရလိမ့်မလားဟုတ်တယ်ပေးခုနှစ်သိန်းခွက်နဲ့ရပါမယ်ခုနှစ်သိန်းခွက်နဲ့ရပါမယ်နော်ဆောပါကလေးပါလေးရမလားရတယ်ကလေးပါတမီအချင်းခဏလေးခဏခုနအချင်းမေးတဲ့အမတ်တွင်နော်ဓမ္မဒီကခုံအချင်းပါဒါကရွှေကျင်ကဘယ်လောက်လဲဆိုတော့၄ပဲတက်ရွေးနဲ့၈ပွတ်ဒါကိုညီမ1နဲ့ပေးတာ16သိန်းနဲ့ပထမပေးထားပါဒီက16သိန်းနဲ့ရပါမယ်ရှင်ဒါလေးက16သိန်းပါအညိုးကအခြေအရကြရွှေကျင်က6ပဲ2ရွေးနဲ့1ပွတ်28သိန်းပါရှင်အဲ့ဒါကို25သိန်းနဲ့ရပါမယ်ဒါက25သိန်းပါဒါက25သိန်းဒါက16သိန်း35သိန်း35သိန်းကို30နဲ့ပေးလား30ပါရှင့်30 16 25တိုက်တာယူပါအခြေလေးယူပါပဲရှင့်စိန်လော့ကက်ကြီးရလေးပြပေးပါအောင်မယ်ဒါမှာပါဒါမဝစ်အခြေလက်စွပ်တွေပါနော်ကဲဒါလေးကတော့ကျွန်တော်တို့နက်ကက်လေးကတော့ပို့ပေးပါမယ်ဒီနကတ်လေးကတော့ကျွန်တော်၄သိန်းနဲ့ပေးပါမယ်ရွှေကြောက်တပင်းနဲ့၆ရွေးရှိပါတယ်၄သိန်းနဲ့လည်းပါနီလာအစစ်လေးပါဗရမားအစစ်လေးပါနော်၄သိန်းနဲ့ရပါမယ်ဗရမားအစစ်ပါ၄သိန်းနဲ့ရပါမယ်ခင်ဗျာနော်ဗရမားနကတ်လေးကို၃မွေ့ဗရမားနကတ်လေးကို၄သိန်းနဲ့ရပါမယ်၃မွေ့ဗရမားနကတ်လေးကို၄သိန်းနဲ့ရပါမယ်နော်၃မွေ့ဗရမားနကတ်လေးတွေ၄သိန်းနဲ့ရပါမယ်ခင်ဗျာ၃မွေ့ဗရမားနကတ်တွေ၄သိန်းနဲ့ပါอู้ดูอยู่บาดูดาเลียซัพไพรส์ไปดาบาแค่ลาพี่เนาะซัพไพรส์ไปแม่หานี่ซะพี่เนาะโอเคตะเมวาโลกะอิญปะอู้ยวยดาเนี่ยแหละโอเคดีมาโอเคบาดา14เด้งเนี่ยไปดาเนาะตะบีเนาะ14เด้งอ่ะอุ้มอ่ะยังตันมาเลยเนาะดา14เด้งอ่ะอยู่มั้ยสู้ยังตันมาเลย14เด้งมาเนาะอยู่มั้ยสู้ยังตันเนี่ยแกคู่ลาพี่โอเคดาเลียดิอ่ะ10เด้งเนาะเซดิ้งมาครับเนี่ยเซดิ้งมาโอเคป่ะเนาะเซดิ้งมากงลีดั้นมาเนาะกงลีดั้นนี่ป่ะเซดิ้งนี่ป่ะเนาะโอเคป่ะกงลีดั้นนี่ป่ะคุณน่ะเนาะล็อกเก็ตจี้จี้ปะไข่เนี่ยอมัดตั๋วป่ะ7กวยล่ะ10กวยนี่10กวยเนาะสมมุติถ้าชวยเจ๋งก็10เป้เนี่ย4ยื้อป่ะป่ะเยซีนงก็จะ340ป่ะใช่340ดีไล่แท้มาหวานเนี่ยไปไล่มั้ย30เนี่ย3ตั้งเนี่ยไปอยู่ไล่ป่ะใช่33သိန်းနဲ့ပဲယူပါရိပင်မနကကရွှေချိန်ဘယ်လောက်လဲဦးမိုးတဲ့အရမ်းများနကကရွှေချိန်တပဲနဲ့၅ရွေးပါရှင့်ရွှေချိန်တပဲ၅ရွေးပါ4သိန်းနဲ့ရအတန်ပါရဲ့4သိန်းနဲ့ရအတန်ပါတယ်အာ40ကို33သိန်းနဲ့ပဲယူပါနော်ဒီလော့ကတ်ကြီးရဒီမှာပါရှင့်တန်တာတွေပေးထားပါတယ်လို့နော်အနီတန်းခွင့်က7သိန်းရအော်ဒါတင်ထားသေးတယ်နော်တဲ့မနောလာရပါပြီရပါပြီမာကြီးရပြီမမိုက်ဘူးရပါပြီမပေါ်ရသေးဘူးဩမပေါ်ရသေးဘူးလက်ပြန်ကြမှာလက်ပြန်ပို့ပါမယ်တဲ့နော်အနီ၄တန်း7သိန်းရဟုတ်ကဲ့ပါနော်ဟုတ်ကဲ့ပါရန်တက်ပါတယ်တမီးခုနအကုန်ပြပြီလားလက်ပြန်မရှိဘူးတေချာတော့မရဘူးမနေ့ကျရင်ပေါင်းချဖို့နေတိုက်ပါကဲတီးရင်းရှင်နင်းလေးလာမရမနင်းလေးမတက်တာဘူးလားသမီးပြလာတော့ဒီမှာအခုအကုန်ရေးပြီးမှာအကုန်ရေးပြီးမှာအကုန်သေးချာလေးရေးပြီးလာဟုတ်တမားတက်ကလည်းဆက်နေဒါစိန်လော့ကတ်ကြီးရောအကုန်လုံးရှိပါမယ်နော်ကျန်ဟွာမြက်နန်းနန်းကိုနန်းနန်းကိုပြရတာလားနန်းရှင်ဗရမားလက်စွပ်စည်းတဲ့10သိန်းပါเนาะခုနဗရမားလက်စွပ်ဗရမားပုံတန်းတွေက10သိန်းပါရှင့်
เดี๋ยวแม่กูเนี่ยใส่ใส่ได้มาออร่าดีอยู่อ่ะบาเลยใส่อภัยอตันนี่เนี่ยใส่แล้วก็ยังอจีหมดป่ะนะ30วินเจนน่ะรู้ชินเนี่ยอาม่าอีตัวป่ะเนาะดีนัมเบอร์1สวยดีเลยยินပြောไปไล่บามั้ยถ้าก็ชวยจินก็4เบ้เนี่ย3ยวยบาအဲ့ဒါကိုမှဆင်ရက်လေ41ပွင့်တောင်ပါပါရေရွှေချင်း၄ဘဲ၃ဆင်ရက်41ပွင့်အဲ့ဒါကိုမှ78သိန်းကို14သိန်းနဲ့ရပါမယ်ရှင့်ဒါ14သိန်းနဲ့ရပါမယ်10သိန်းမှာဟုတ်ကဲ့ပါရှင့်10သိန်းမှာခုနကဗရမားကုန်းကနံပါတ်ဆွဲတရား14သိန်းနဲ့ရပါမယ်ဆင်ရက်လုံးဝဖိုးနေရနော်ဒါဆိုင်ရက်လည်းဆင်ရက်လည်းလုံးဝအပြည့်နေပါဓမ္မပါရှင့်14သိန်းနဲ့ရပါမယ်ยาลีดาลีดาลีอ่ะ4,000เสียไปแล้วอเลอ่ะ4,000เสียชวยจินก็3ปွင့်เนี่ย2ยวยสิงก็16ปွင့်ไปแล้วดาก็18ติ้งโห13ติ้งเนี่ยไปอยู่ป่ะ18ติ้งโห13ติ้งเนี่ยไปอยู่ป่ะใช่เปียแล้วเสียแค่16ปွင့်ทะยันกว่า16ติ้งโห13ติ้งเนี่ย18ติ้งโห13ติ้งเนี่ยเทียกว่าก็13ติ้งเนี่ยไปอยู่ป่ะရှင့်นัมเบอร์1สวยดีก็ตัวสตรอเบอรี่ปုံစံမျိုးนี่เนาะดาก็จ้ะเหรอดาก็14ติ้งมา14ติ้งดา12ติ้งเนี่ยไปอยู่ไล่ป่ะ14ติ้ง12ติ้งมาใช่จ้ะชินเลยมีป่ะยัดไปตะมียัดไปล่ะสิเนาะครับตะมีป่ะป่ะကြည့်ကျင်တာလေးရှိမေးကြပါရှင်မိတီတဆက်ထက်ပြဒီဆက်လေးက330အရင်တက်ပါနော်ကဲခုကျွန်တော်လာပါဘူးမိမပြီးတာနော်ဒီဆက်လေးက330ဒါ14ညူလေးပါနော်14ညူနဲ့စိတ်နေရတာခုလို့ပြပါကျွန်တော်ဒါ330နဲ့ရပါမရှင်ဆွေဘူမိုရှေ့ရရူဗီဆွေတီဘူမိုရှေ့ရရူဗီဆွေတီလာကဘုံရဲ့မြင်ရူဗီဆွေတီရအဲ့ဟောဘုံနော်ရက်9ပါဘူးနော်ရက်9ပါဆွေတီပါก็เลยอ่ะประมาณนั้นตะลงไม่มีอ่ะว่าผิดตัวออกมาชาได้อือโอเคโอเคทีนี้มาจอกซิ้งไจ้ได้หลุด้วยกูอุตส่าห์ป่าไปเนาะจนเราดิโหษา4แท้ป่าจอกซิ้งกูใส่นี้เนี่ยอังกงนี้ป่าจออังกงอังกงหลุจินได้หลุมาเลยเซอร์เวย์ป่าเว้ยเนาะA grade ป่าโหษาป่าไปเนาะจนเราดิดิมาเซอร์เวย์ป่าไปเลย A grade อ๋อဟုတ်တယ်โอ้โอ้ตัวดีโลไปป่ะเนาะแมนเดรียป่ะเอกรีป่ะเนาะเอกรีเซอร์เวย์ป่ะบาเลยจောက်ซิ้งอ่ะอกางซาเลยป่ะเราบะกุจောက်ซิ้งนี้เนี่ยเลเวลมาซ้วยมั้ยสู้ยินอังกงนี้ด้วยกูเรา6ติ้งเนี่ยยาบามั้ย6ติ้งเนี่ยป่ะตะแกจောက်ซิ้งเอกรีกูมา6ติ้งเนี่ยยาบามั้ย6ติ้งเนี่ยยาบามาเอกรีจောက်ซิ้งมาเนาะฮะมีเว้ยมวยซะလေလေးရွယ်မိုးရေးဆက်မရှိဘူးခဏလောကကပြောတာခဏလောကအတော့ဟိုးစာဖြစ်လိမ့်မယ်အနီးရွယ်မိုးရေးဆက်မဟုတ်ဘူးမဟုတ်ဘူးလားတူမားတင်မယ်ဟုတ်လိုက်ပထမလိုက်ရောနေပြီနဲ့တူတယ်ပထမလိုက်ရောနေဖြစ်လိမ့်မယ်ပထမလိုက်တော့တွေ့တာဖြစ်မရှိပါဘူးအဲ့ဒါဟုတ်ပါဘူးဟိုးတာအရင်လိုက်ကလေးဝိုင်းနေအရင်လိုက်လေးနဲ့မလာမသိဘူးနော်တစ်ချက်လေးကြည့်ပေးပါဦးရှင်ကုန်လေးတက်ပြီးရအောင်ပြောလာမရဘူး။ဟုတ်ကြံနေပြီ။ဟုတ်ကဲ့ပါ။ဒီမှာတော့ A grade ကြောက်စိမ့်ပါတော့အဲ့ဒါလေးကိုတော့ယူမယ်ဆိုရင်ယူလို့ရပါတယ်။6သိန်းပါခင်ဗျာ။6သိန်းကရမ်းတန်ပါတယ်တော့နော်။ဆက်ပြီးပါတယ် A grade ကြောက်စိမ့်လေးပါနော်။ဟုတ်ကဲ့ပါ။ယောက်ျားလက်စုပုံစမ်းစမ်းလေးတွေပြပေးမယ်နော်။အန်ဒီရှာပေးနေတယ်။လက်စွပ်ပြပါဟုတ်ပဲလက်စွပ်များပြပေးရမယ်ကြားလက်စွပ်ပုံစမ်းစမ်းကဲကျွန်မခြေဦးမှာဒီဇိုင်းဆက်ဆက်လေးထပ်ပြပေးမယ်เนาะရွှေချင်း3ဘဲ3ရွှေ8ပွိုင်းတော့3ဘဲ4ရွှေပေါ့เนาะဆင်ရ18ပွိုင်းဒါ15သိန်းပါဒါဦးကဆင်ရဖွေးနေရပဲအဲ့ဒါကို10သိန်းနဲ့ပဲယူလိုက်ပါညီမရှော့ပေးလိုက်ပါမယ်လက်စွပ်ပြပါလို့မင်းနေလို့เนาะဒါလေးက10သိန်းနဲ့ပဲယူပါဒါလေးက15သိန်းကို10သိန်းနဲ့ပဲယူပါရှင့်เชลมาเนาะดีไซน์ซันๆนี่ป่ะอะเลีย10ติ้งเนี่ยยัดป่ะมั้ยโอเคป่ะตะมั้นแต่งงามุกไก่ใส่ในลงแล้วสอกูเนี่ยออร่าไอ้ขมันซีนี่เป็นแล้วๆสิอันนี้ใส่ล็อกเก็ตแต่นๆนี่สิล่ะရှင်เนี่ย
အနီဒီတကအနီရောမှာဒီတကဘယ်များနီလာတွေကုန်နေလို့ပါဒါဝပုံစံတယ်နော်ဟုတ်ကဲ့ပါဘယ်များနီလာတွေဟိုကုန်နေလို့ပါကျွန်တော်ဒီလာဒီဒီလိုက်ထဲမှာနော်နောက်လိုက်တွေကြအများကြီးတန်လာတွေထွက်လာပါဒီစိန်လောက်ကလေးတွေနော်ခဏလေးကုန်နေလို့ပါပြဟိုလိုက်တည်းကတအားရပါတယ်။ဒီမှာကြားဝယ်သေးတယ်ပါ။ဒီဇိုင်းရတော့သူကရိုးရိုးညံအောင်ကွဲမော်ဝင်တဲ့ဒီဇိုင်းဆန်းဆန်းလေးပေါ့နော်။ဒါကြတော့အခုကဒီဒီဇိုင်းချက်တော့ဘလောက်ဝင်ကျင်တော့သုံးချင်တယ်တစ်ချက်တော့ပြောပြလို့ရမလား။ဒါကရွှေချင်လက်တချွဲကရွှေချင်9ပဲ3ရင်းနဲ့6ပွင့်ပါရှင်။ဒါကစနေ46ပွင့်ပါရဲ့35အသိမ့်မှာ။အဲ့ဒါကို28သိန်းနဲ့ရပါမယ်ရှင်။ဒီလဆုတ်ကိုပြောတာပါပါအဲ့ဒါတော့ဘိုးရေးစားတဲ့ပုံမှန်မျိုးဆိုတော့ဒါ28သိန်းပါဘုံရိုက်ပြလာလဆုတ်ပါရှင်းလို့ပြောတာဒါ28သိန်းပါရှင့်ပုံရိုက်ပြတော့ဒီလိုမျိုးနေတော့အလဲကနေပြောရင်အောင်ပုံစံမျိုးဟိုမှာဒီရက်နေပြောစိန်အပြင်းနဲ့ပြန်ပြီးတော့လုပ်ပြီးထားပါဒီမှာပါဒါလေးက28သိန်းနဲ့ရပါမယ်လောက်ခလေးကကြောက်ရွှေချင်က4ဘဲနဲ့6ရွေးသူကတော့အလဲစိန်တလုံးကကြီးကြီးလေးပါတယ်45အသိမ့်ပါအဲ့ဒါကိုဘယ်လောက်နဲ့ရမလဲဆိုတော့သိန်း40နဲ့ရပါမယ်ဒါသိန်း40ဒီဘက်က28သိန်းပါပြီးတော့လက်ညှိုးကကွင်းလေးဒါလေးနော်လက်ညှိုးကကွင်းလေးကတော့ကျန်အောင်ပုံစံမျိုးလေးပဲဘေးနဲ့နဲ့ပလက်တီနမ်လေးနဲ့ပြန်ပြီးတော့ဒီဇိုင်းဆန်အောင်လုပ်ပြီးထားပါဒီဟာကရွှေချင်က4ဘဲ4ရွေးပါပါရဲ့စီရော23သိန်းပါအဲ့ဒါကိုဘာနဲ့ပဲရမယ်18သိန်းနဲ့ယူပါရှင့်ဒါ18သိန်းဒါက40ဒါ28သိန်းပါသမီးအဲ့ဒါသိန်းကြီးထက်လျှော့ပြီလားသိန်းကြီးထက်လျှော့ပြီသိန်းကြီးထက်လျှော့ပါမယ်တိတ်တာတူတယ်ကသိန်းကြီးလျှော့ပြီနော်ခရင်ဆွဲနှက်ကတည်းကဒီမှာရောင်တင်ဖို့ပဲကြံတော့နော်ဘာရမများကိုစိတ်ညက်တာထက်ရှိသေးလားဘာရမများကိုစိတ်ညက်တာမရှိတော့ဘူးခင်ဗျာကျွန်တော်နောက်ပတ်တယ်ရပါမယ်ဗရမယောစိန်နဲ့เนาะမရှိသေးပါဘူးအဲ့လောက်လည်းမပြီးသေးလို့ပါเนาะဟုတ်ကဲ့ပါခင်ဗျရှေ့ရောင်းလာတယ်တအားများရှေ့မှာရောင်းလာတာတအားများတော့နောက်ကဗရင်တွေကမလိုက်နိုင်ပါဘူးเนาะဟုတ်ကဲ့ပါကျွန်တော်เนาะဒီဥစ္စာလေးကခရမ်းဆွဲနှစ်သားလေးကငကက်လေးကအယောင်မတင်ရသေးပါလုံးဝတဘာဝရှိအောင်မရှိပါတော့တောက်ကြတယ်လက်မှာလက်ောက်တွေတောက်ကြတယ်ပြောရဲလက်ောက်တွေလာမယ်တောက်ကြနေလိုက်ပါเนาะလက်ောက်တွေရပါမယ်တန်တန်လေးတွေအများကြီးရပါမယ်လက်ကောက်တွေတန်တန်ကြီးရပါမယ်။နောက်ပြီးတော့ခုနော်ဘရက်လက်စွပ်တွေပါဒီနေ့အကုန်ပြီးသားပါပြီနော်။နော်ဘရက်လက်စွပ်တွေအကုန်လိုချင်တဲ့လူများတက်ပေးပါနော်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။နော်။ဒီလေးဒါလာပါရဲ့။သမီးလက်တွေလာလာ။ကြောက်ပါလား။တကွေးနဲ့ပြတော်တော်လာ။ကဲ။ဘာလေးများကြည့်မလဲမသိဘူး။ဖြစ်ကျွန်တော်တို့ကလေဒီနေသိမ့်မကောင်းလို့စိုးစိုးလေးသိမ့်ပါမယ်။နော်။သောလေးသိမ့်ပါမယ်ကျွန်တော်ကဒီသွေးတက်နေလို့နော်သွေးတက်နေလို့ပါဟိုအုံနှုတ်လေးသွားစားမိတယ်ငပိရေနည်းနည်းပဲစားတာနော်အုံနှုတ်လေးမီးမီးလို့မရတာတကူတည်းအုံနှုတ်ကရောင်လို့တော့မီးလို့မရအောင်အဲဘေးချင်တာလေးမေးပါလက်စွပ်ဆယ်သိန်းဝင်းကျင်ရှိလားတဲ့ကဲမေးပြီကဲလက်စွပ်ဆယ်သိန်းကယောက်ျားလေးလားမိန်းကလေးလားမသိဘူးနော်မိန်းကလေးကောင်းတော့ပါလားရုပ်ပေးတာတန်းနေတာသေးသေးဦးကြီးဦးမိုးပြတဲ့ခရဲနှက်ကကဘလောက်လဲတဲ့ခင်မိုးတက်ဝေးလာ။အော်ခရဲနှက်ကကလေးဥစားလောက်ပဲကြာမယ်မညီမလေး။ချိန်ပြီးပြောပြမယ်။ခရဲနှက်ကက10သိန်းကျော်ကျော်ပဲကြာမယ်နော်10သိန်းကျော်ကျော်ပဲကြာပါမယ်ခရဲနှက်က။အဲ့ဆို10သိန်းဝင်းကျာမိန်းကလေးဆိုတော့ဒီလိုဂုံးလက်စွပ်လေးတွေ10သိန်းရမယ်နော်။ဒီလိုဗရမ ्या ဂုံးနီလာဂုံး။ဗရမ ्या ဂုံးနီလာဂုံးလေးတွေရမယ်။ခရဲနှက်ကကဘလောက်လဲ။အဲ့ဖြည့်နေပြီ10သိန်းဆုံးဆုံးပဲကြာပါမယ်17သိန်းလောက်ပဲကြာပါမယ်ဒါလေးကနော်။စတဲ့သိန်းတော့ပဲကြပါမယ်ဒီခရမ်းနှက်ကလေးတွေခရမ်းဆွဲအစ်စ်ကိုဘေးကစိန်ပက်ထားတာ17သိန်းကျော်လောက်ပဲကြပါမယ်နော်တရားလေးတွေ17သိန်းကိုယ်တိုင်လှုပ်ထားတာပါနော်ကိုယ်တိုင်လှုပ်ထားတာမလို့နော်ဒါလေးအယောင်တင်ဖို့ကြံသေးတယ်ကျွန်တော်နော်ပုံစံလေးတွေနဲ့ကိုယ်တိုင်လှုပ်တဲ့ဟာလေးဟမ်းမယ်အယောင်တင်ဖို့ကြံပါသေးလှတယ်အရန်လှတယ်နော်တန်တက်ကလေးတွေအရန်လှရန်လှပါတယ်ကျေးဇူးတင်ပါတယ်အယောင်တင်ဖို့ကြံပါသေးတယ်နော်ဒီအယောင်